မင်္ဂလာပါဒီနေ့28ရက်နေ့ဧပြီလကျွန်တော်ရတာမနေ့ပိုင်းလိုက်ရှုလေးစပါပြီအားလုံးမင်္ဂလာပါဒီနေ့အပိုင်း6အပီဆိုဒ်6ပါအားလုံးမင်္ဂလာပါဒီနေ့ရတာ20နှစ်ရှိရနေ့ကျွန်တော်ရမနေ့ပိုင်းလိုက်ရှုလေးစပါပြီအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ရတာဒီနေ့အနားရပါအဲ့တော့ဘူမအေးရထားတယ်အိနေလားအေးမဝါလို့ဒါအေးရထားလာတာပေါ့နော်အားလုံးမင်္ဂလာပါဒီနေ့ကတင်းကုန်းနေလေဖြစ်တယ်ဒီနေ့ chef ဤတကြရှိပါတယ်ဒီနေ့ကျွန်တော်တော့မသွားပြပါဘူးနော်ဒီ UK နိုင်ငံမှာ chef ဤမှာတော်လန်တကြရှိပါတယ်အားလုံးမင်္ဂလာပါအားလုံးမင်္ဂလာပါဒီမှာအရန်ကုန်မှာကြတော့မြမအရန်ပူနေတယ်ဒီမှာကြတော့မိုးဆူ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 နေမနေတယ်မိုးတွေရွာနေတယ်ရာသီဥတုကလုံးဝဖောက်ပြန်သွားပြီရည်ဥရကလုံးဝပေါက်ပြန်သွားပြီးစိုးနေတယ်အေးနေတယ်အဲ့တော့မိုးရွာနေစစစစနေအဘကြီးကပုံမှန်မဟုတ်တော့ဘူးပေါ့နော်ငါကကိုယ်မှရှိတဲ့ဒေတာတွေရည်ဥတို့တွေပျောက်လဲကုန်ပြီပေါ့အဲကြောင့်ကျွန်တော်တို့အပူလိုက်နေလဲမြန်မာပြည်မှာဖြတ်တယ်ပေါ့နော်ရောက်ခုပမာထိုင်းမှာအရန်ပူတယ်အဲ့တော့ဒီနေ့ကပိုင်း6ပါအဲ့တော့ဒီအပိုင်းတစ်ကနေပြီးတော့ဒီနိဒန်ကနေပြီးတော့ရင်းကအဓိက MUG နဲ့တိုင်းသားတွေအကြောင်းကိုအများဆုံးပြောတဲ့အခါမှာဟိုတချို့တွေကတော့ဒီဓမျိုးဖြစ်မှာပေါ့နော်တိုးတော့လေလက်ရှိဖြစ်နေတဲ့အနေထားဒါတော့ကျွန်တော်တို့ပပလေးပဲပြောသေးတာပါနော်အစဆုံးပြောသေးတာမဟုတ်ဘူးအဲ့ဒါဆိုကျွန်တော်အားလုံးရဲ့စီလုံးညီညွတ်ရေးကိုရှေ့ရှုပြီးတော့အများကြီးထိန်းချောင်းပြီးစကားတွေကိုထိန်းပြောနေရတာပါကောင်မှာ39ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကရေရှည်တိုက်စီလုံးညီညွတ်ရေးကိုအများကြီးထည့်စင်စားရပါတယ်နောက်ပြီးတော့ဟိုကိုပြောတဲ့အဖွဲ့အစည်းတွေအားလုံးကလည်းအဲ့ဒီအဖွဲ့အစည်းအားဒီသူ့ရဲ့ဒီသူ့ရဲ့အပအတိုင်းဝိုင်းကိုကိုစားပြုမပြုဆိုတာကိုလည်းထည့်စင်စားရပါသေးတယ်အဲ့တော့ကျွန်တော်တို့ကဒီဆရာနာရှင်အောက်မှာလူတိုင်းလူတိုင်းအဖွဲ့အစည်းတိုင်းအဖွဲ့အစည်းတိုင်းကတန်ရတချက်တွေမျိုးများများစွာရှိနေကြတယ်အဓိကတော့ divide and rule လို့ခေါ်တဲ့ဒီဆရာနာရှင်ရဲ့သွေးခွဲအုပ်ချုပ်ထားတာဖြစ်တဲ့အတွက်အခွင့်အရေးတွေနဲ့ပေးထားတာဖြစ်တဲ့အတွက်စီးပွားရေးတွေနဲ့ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့မှာအဖွဲ့အစည်းတိုင်းမှာ divide and rule တွေရှိနေပါတယ်အဲ့တော့ဒီဆရာနာရှင်တွေကအခွင့်အရေးတွေကိုဘယ်လိုအသုံးချလဲဆိုတာကိုတစ်ခုကိုကျွန်တော်တက်သေးပြမယ်အမတတိပြမယ်နော်ဆရာနာရှင်တွေဘယ်လိုအခွင့်အရေးကိုအသုံးချပြီးတော့သူ့လူကိုယ်လူစုနေလဲဆိုတာကိုအခွင့်အရေးနဲ့တတိပြမယ်ကျွန်တော်ဒီနေ့ပြမယ်ရောလောလောဆယ်အားလုံးသိမှာပါနော်နေတစ်ကိုအားလုံးသိကြမှာပါနော်ကျွန်တော်တို့လည်းဘန်ကောက်မှာတော့ live တူတွေ့မှုပါတယ်သူရဲ့စစ်စေးတခုမှာသူတို့ drone 3စီးပေါ့နော်အရေးပေါ်လို့အနေပါတယ်အဲ drone 3စီးကိုလှူပေးနိုင်တဲ့လူများရှိရင် native မြန်မာရဲ့ page မှာသွားဆက်သွယ်ပါအရေးပေါ်လို့နေပါတယ်သူတို့စကန်သိန်းတိုက်ပွဲအကြီးကျယ်လုပ်နေပါတယ်အဲ့ဒီစကန်သိန်းတိုက်ပွဲကလည်းအရန်ထူကြတာပါမြဝတီကိုစိတ်ပြက်နေတဲ့သူများအတွက်အလုံးတန်းကောင်းတဲ့တရင်ထားတဲ့တရင်မှာ
သူတို့အချိန်တိုင်းထုတ်ပြမှာပါเนาะသူတို့လည်းဒီရခိုင်လိုပဲကချင်လိုပဲလျှို့ဝတ်ထားတာပေါ့เนาะဒါမဲ့သိရတဲ့သတင်းကတော့တော်တော်ကောင်းတဲ့နေရာကိုရထားပြီးပြီမြဝတီမပေါ်ခင်နေရာနေရာကြီးပေါ့เนาะမြဝတီဆိုတာမနေ့တည်းရမှာပေါ်တာပါဗျာเนาะအာရှလာမတ်ကြီးပေါ်လာမှာမြဝတီကဟော့ဖော်နေတာအဲ့တော့နေတဲ့မြန်မာရဲ့ page မှာဝါရောက်ပြီးတော့လှူနိုင်တဲ့သူများတကဘာလုံးမှရှိသောညီကိုမောင်မများကိုနှူးစော်ပါတယ်။တစည်းဆိုတစည်းလုံးလှူနိုင်တဲ့လူတို့ဒီမဟုတ်လေဘလောက်လှူနိုင်လဲလူပေါ့နော်။သူတို့အရေးပေါ်လုံးနေပါတယ်။နော် drone 3စီး drone ပဲလို့ကျင်တာ။နော် drone အဲ့တော့ဒီ drone 3စီးကိုအရေးပေါ်လိုအပ်နေပါတယ်။အဲ့တော့အိန္ဒိယကိုလှူပေးနိုင်တဲ့သူများပေါ့နော်တကဘာလုံးမှရှိတဲ့ fundraiser တွေဂျပန်က fundraiser တွေတောင်ကိုရီးယားက fundraiser တွေ UK က fundraiser တွေဒီနေ့ဆိုဒေါ်လာတကြံပွဲတွေလုပ်နေကြတယ်လीအဲ့တော့ fundraiser တွေနောက်ပြီးတော့ဒီဘယ်လိုပြောမလဲယူရီးယားနိုင်ငံက fundraiser တွေမလေးရှားက fundraiser တွေအမေရိကန်နိုင်ငံက fundraiser တွေနော်တကယ်ကိုရေးပေါ်လိုအပ်နေပါလေအပြောင်းလဲကြီးတစ်ခုကိုအကြီးဖြစ်ဖို့ရှိပါတယ်တဲ့အဲ့တော့နေတဲ့မြန်မာရဲ့ page မှာတွားရောက်ပြီးလှူဒန်းပေးနိုင်ပါလေအဲ့တော့ drone ပါနော် drone 3စီး drone ဆိုတာတိုက်ခိုက်ရေး drone နော်ကျွန်တော်ကလေးကစားတဲ့ drone မဟုတ်သူစီမှာတော့အမောက်တွေပါလိရှိပါလိမ့်မယ်နော်ကျွန်တော်ကတော့အဲ့ဒါတွေအတိအကျမသိဘူးသေးကြတခုကအရေးပေါ်လိုအပ်နေပါတယ်အဲ့တော့နေတဲ့မြန်မာရဲ့ page မှာတွားရောက်ပြီးတော့ဆက်သွယ်ပါ messenger page မှာအမှဆိုရင်လူလို့ရပါတယ်အရေးပေါ်လိုနေတာတကယ်ကိုအရေးပေါ်လိုနေတာနော်ကျေးဇူးတင်ပါတယ်ညီကိုကြီးမိရဒေတာကိုမပြောခြင်းနဲ့အတွက်မပြောရတာဖြစ်တဲ့အတွက်အခုလိုအလိုက်သတိနဲ့ page ကိုဒီ comment တွေကိုဖြတ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့တည်တိုင်းနှုတ်မဖွာပါနဲ့နော်တည်တိုင်းနှုတ်မဖွာပါနဲ့ဒါနဲ့ AI တို့ AI တို့ကမြို့တွေမြို့တွေမြို့သိနေတာဖြစ်နေတာကကျွန်တော်တို့မြပတိနေရာမျိုးကကျတော့နှုတ်ဖွာတဲ့လူကအရင်များတယ်အလုံးများတဲ့ကကျတော့အလုံးမဖြစ်ဘူးနော်အဲ့တော့တည်တိုင်းနှုတ်မဖွာပါနဲ့ကျွန်တော်တို့တည်တဲ့လူတွေတော့မပြောသင့်နေလို့မပြောတဲ့ကိစ္စကိုသူများရှေ့ရေးမှာအသက်တွေနဲ့ရင်းမိတိုက်နေကြရတာနော်အဲ့တော့သိရင်လည်းအေးစစေးနေပြပါဒါဒေါ်လာရင်းမှာကူညီပေးရရပါတယ်နော်အဲ့တော့အဓိကပြောချင်တာကအဓိကဆိုပြောချင်တာက message ကသူတို့ drone သုံးစီးအရေးပေါ်လို့နေပါတယ်နော်အဲ့ဒီတွေတကဘာလုံးမှာရှိသော fundraiser များကိုနှူးစော်ပါတယ်ကျွန်တော်ဒီ live ကနေပြီးတော့လူပိပတ်တလူပိနိုင်ရလူများရှိရင်ပေါ့ဘသူမတော်ဒီဖာနေစာများမှမဟုတ်ပါဘူးเนาะသူဦးချင်းတယောက်ချင်းအနေနဲ့လည်းလှူပေးနိုင်တဲ့လူများရှိရင်တယောက်ဆက်သွယ်ပါညမာလေးရေဘော်တွေကိုအာနာပေးပါဒါမြဝတီမှာလို့ပွဲလို့ရမယ့်နေရာမဟုတ်ဘူးเนาะမြဝတီကသိတယ်မလားယူရီးယားသတင်းဌာနကလည်းပွဲလို့ဟိုကပွဲလို့ဟိုစစ်တိုက်တဲ့လူကဟိုတိုက်ဘလို့တိုက်ရမှာမသိဘူးအဲကြောင့်နောက်ဆုံးအကိုရှုပ်ရှက်ခတ်ကုန်တာအဲ့တော့ဟိုပွဲဟိုကျွန်တော်ပြောချင်တာကစီဆိုတာခြေတံလုံမအလုပ်ဖြစ်တာเนาะအဲ့တော့သူတို့လို့သူတို့လုံနေကြတယ်เนาะဟိုဆိုလိုချင်တာကဟိုမြပတီကိုမရလို့စိတ်တကြမင်းနဲ့မြပတီကရထားပြီသားမလို့ချင်းလို့ပြန်ပေးလိုက်တာเนาะအဲ့တော့မြပတီကရထားပြီသားမလို့ချင်းလို့ပြန်ပေးလိုက်တာပြောချင်တာကမလို့ချင်းဘူးဆိုတာကဟိုအခက်ခဲလေးတွေပို့ပြီးတော့ရှိတာဖြစ်တဲ့အတွက်ခဏပြန်ပေးထားတာเนาะအချိန်မီးလို့ချင်းလုံလို့ရတယ်အဲ့မို့အပိသက်တိတ်မှုတွေသူတို့ညှိနှိုင်းမှုတွေဆက်လုပ်နေရပြီပေါ့ပြောချင်တာကဒီတော့သူလုံးလို့ရမှာဟိုတူးချင်းနေနဲ့ကျွန်တော်တို့အလူမခံပါဘူးဒါကြောင့်ကျွန်တော်ဒီ like ကနေပဲဒါပြည်သူပဲချပြတာပါเนาะအဲ့တော့ဟိုသူတို့လိုအပ်နေတာသိတဲ့အတွက်ဒါပြည်သူအနေနဲ့လှူပေးနိုင်တဲ့လူများသတ်လှူပါတကယ်ချနေတဲ့အဖွဲ့ပါเนาะဒီလောက်ပဲကျွန်တော်လည်းပြောချင်ပါတယ်မြောက်ဒီအတွက်လည်းနောက်တော့ကြောနောက်တော့ဘောရေပေါ့เนาะเนาะအဲ့တော့
native မြန်မာရဲ့ page ကိုဆက်တိုက်ဆက်သွယ်ပြီးအာ native မြန်မာရဲ့ page ကိုဒါတိုက်ဆက်သွယ်ပြီးသွားလှူပေးပါအဲ့တော့ native မြန်မာရဲ့ page เนาะအဲ့တော့သူ့ကိုဒါတိုက်ဆက်သွယ်ပါဆက်သွယ်ပြီးလှူလို့ရပါတယ်ဟိုပြောချင်တာကဗျာဒီလားစီရေးဆိုတာဟိုကျွန်တော်တို့ဒီရခိုင်တို့အေးအေးတို့အဲ့ဒါကြောင့်အောင်မြင်တာလုံးဝအတန်လုံးပဲဟိုသတင်းများအရဆိုရင်ကချင်ပြည်နယ်မှာသတင်းမီဒီယာတွေမှာမပေါ်သေးပဲနဲ့သတင်းမထုတ်ပြန်ပဲနဲ့သိမ်းထားတဲ့နေရာဒေသတွေအများကြီးရှိတယ်မပြောတာပြောချင်တာကဟိုအကုန်ကုန်အရာရာကိုချမပြတော့ဘူးဘာလို့ချမပြသေးလဲဆိုတော့အေးစစ်စစ်နဲ့ပဲကြိတ်စားနေတာပေါ့ဗျပြောချင်တာကရန်သူကိုလည်းလှည့်ပြားထားတာတွေပါတာပေါ့နော်အဲ့တော့ဒါကိုနားလည်ပေးကြပါဆိုအဲ့ဒါကိုအဓိကပြောချင်တာအဲ့တော့ကရင်ပြည်နယ်ဟာမြဝတီတစ်ခုတည်းရှိတာမဟုတ်ဘူးမြဝတီတစ်ခုတည်းနဲ့ကရင်ပြည်နယ်ကရှင်သန်နေတာမဟုတ်ဘူးနော်မြဝတီတစ်ခုတည်းနဲ့ကရင်ပြည်နယ်ရှင်သန်နေတာမဟုတ်အဲ့ဒါကိုကျွန်တော်တို့သိဖို့လိုတယ်ဟိုတချို့သောသူတွေကရန်ကုန်ကနေဒီမြဝတီကိုလွယ်လွယ်ပွားလို့ရတော့မြဝတီပဲဖြစ်လာရင်မဟုတ်ပါဘူးအများကြီးရှိပါတယ်နော်အဲ့ဒီကရင်ပြည်နယ်မှာဒီမွန်ပြည်နယ်နယ်စပ်တွေမှာစစ်ကောင်စီစခန်းတွေအများကြီးချတာတာရှိတယ်။အဲ့ဒါတွေအားလုံးကအဓိကပူရေးကြီးတာပါ။နော်အဲ့တော့ဟိုနှုတ်မပွားကြပါနဲ့မလို့အပ်ပဲနဲ့မပြောပါနဲ့။နောက်ပြီးတော့အရန်လည်းမသိချင်ပါနဲ့။နော်ပွဲမပြီးသေးဘူးပေါ့နော်။အဲ့တော့အရန်လည်းသိချင်ပြီးတော့အရန်လည်းဟိုပြောချင်ကြတယ်အရန်လည်းဝေဖန်ချင်တာတွေမစောပါနဲ့။ဒါကိုကျွန်တော်ကဒီကျွန်တော်ရဲ့အပိုင်း6မှာဒါနဲ့စပြီးပြောချင်ပါနဲ့။နော်အဲ့တော့ဟိုရှင်းရှင်းပြောရရင်ဗျာဟိုကလေးခွက်တွေပေါ့နော်သိတယ်မလားဟိုဟိုဒီအလံလေးတစ်ခုလေးအမှန်ကအင်းဒီနေကအမှတ်နဲ့သရားမှာသူတို့ဘက်ကအများကြီးကြားတယ်အများကြီးကြားတယ်အဲ့ဒါမဲဆောက်ဆေးရုံမှာလည်းအများကြီးပဲအဲ့ဒီအခွက်နေနေဒီဘက်ကပေါင်းပြီးတော့အလံလေးထူပြရင်လည်းကျွန်တော်တို့တွေကိုဟိုစိတ်တက်ရေးရစစ်စင်ကြီးလောက်တာသိတယ်မလားအဲ့ဒီသူတို့ရဲ့အခွက်ထဲကိုကျွန်တော်တို့မဝင်သွားဘူးလို့ပါတယ်နော်နောက်တစ်ခုကတခြားနှိမ့်နိုင်စရာတွေရှိတယ်အဲ့တော့ခဏရှော့လာလိုက်တာအဲ့တော့အဲ့ဒါကိုကျွန်တော်တို့ကပုံကြီးချဲ့ပြီးတော့ဟိုလူကဘလူကဘလူပေးလိုက်ရတယ်ဘလူကဘလူပေးရတော့အခြေချင်းသွေးကွဲပဲဟာတွေကိုပြောနေမယ်စားဟိုခံစားရတဲ့လူတွေကတော့ခံစားရတာပေါ့နော်ဒါသူတို့ခံစားရတာပြောတယ်ဒါပေမဲ့ကျွန်တော်တို့မှလုံစရာတွေအများကြီးရှိသေးတယ်အဲ့တော့တကယ်တမ်းချနေတဲ့လူတွေအများကြီးပါအချိန်တိုင်းမချတဲ့လူကဘေးရောက်သွားမှာပဲပြောချင်တာကမတိုက်တဲ့လူကဘေးရောက်သွားမှာပဲတိုက်တဲ့လူကရောက်မှာပဲကျွန်တော်တို့ကရင်ပြည်နယ်ဟာဒီအများဆုံးကျွန်တော်တို့ PDF တွေရောက်ရှိနေတဲ့နေရာပဲပြောချင်တာကအေး PDF များဟာအကုန်လုံးပြည်မသားတွေကြီးပဲပြောချင်တာရန်ကုန်ဥစုတွေများတာပေါ့နော်အေရာဝတီဥစုတွေများတာပေါ့မန္တလေးကကြတော့ဒါကချင်ဘက်ကိုရောက်တာသူတို့လည်းနိစက်သွားကြတာနော်ပကူအုပ်စုတွေများတာပေါ့နော်မွန်အုပ်စုတွေများတာပေါ့အဲ့တော့အဲ့ဒီလူငယ်တွေအားလုံးဟာသူတို့ရောက်ရှိနေတဲ့ဒေသကနေကရင်ပြည်နယ်လွတ်မြောက်ရေးအတွက်ကရင်လက်နက်ကင်များနဲ့အတူအမှန်တကယ်ပူးပေါင်းပြီးတိုက်ပွဲဝင်နေတာပါအဓိကပထမဆုံးလွတ်မြောက်မှာကရင်ပြည်နယ်လွတ်မြောက်မှာပါပြီးမှအေရိယာတွေတစင်သူတို့ကခြေကုပ်ယူပြီးအင်အားယူပြီးတော့သူတို့ရဲ့မူရင်းပြည်နယ်တွေဖြစ်တယ်မူရင်းရန်ကုန်မူရင်းဒေသပေါ့နော်သူတို့ဒီပြန်ပြီးစစ်စင်ရေးတွေလုပ်ပါအဲ့တော့ပထမဆုံးဒီကရင်ပြည်နယ်မှာရောက်နေတဲ့ဒီအမိသားများအားလုံးဟာဒီ PDF များအားလုံးဟာကကရင်ဒီကရင်လက်နက်ကင်များရဲ့ကြီးစုတွေလည်းအများကြီးရှိတယ်သူတို့နေတိုင်ခွင့်တွေပေးထားတယ်သင်တန်းတွေပေးထားတယ်လက်နက်တွေတက်ဆင်ပေးထားတယ်နောက်ပြီးတော့အဲ့ဒီသူတို့ရဲ့အင်အားနဲ့နော်မီးပညာတွေနဲ့ drone တွေလုပ်ကြတယ်ဒါလူငယ်တွေရဲ့အင်အားပြီးတော့သူတို့ရဲ့အင်အားနဲ့ပြည်သူထောက်ခံမှုနဲ့ရန်မုံဝေတွေရကြတယ်အဲ့ဒီကနေမှကျွန်းကိုင်းပြည်ကိုင်းကျွန်းပြည်နဲ့အတူတူကရှင်သန်နိုးထလာကြတာအဲ့ဒီရှင်သန်နိုးထနာမှုကနေအဓိကကအခုကရင်ပြည်နယ်မှာရှိတဲ့အနိကဆုံးရန်သူစခန်းတွေကိုတိုက်ပြီးတော့အဲ့ဒီရန်သူစခန်းတွေကကိုအရင်ဆုံးလက်သွေးရမယ့်နေရာပဲလေအဲ့ဒီကနေအနိစက်ဆုံးတာရန်သူစခန်းတွေကိုတိုက်ရင်နဲ့အဲ့ဒီရန်သူစခန်းတွေကုံသွားရင်ဘယ်သူလွတ်မြောက်မှာလဲကရင်တွေလွတ်မြောက်မှာဒါရန်ကုန်အတွက်တိုက်နေတာမှာမဟုတ်လားရန်ကုန်မှာတိုက်ဖို့ရန်ကုန်လို့ပြောဖို့ဆိုရန်ကုန်မှာရှိတဲ့မော်ဘီမှာရှိတဲ့တပ်ကိုသာတိုက်ရမှာလေပြောချင်တာအဲ့တော့ဒီမှာရှိတဲ့ PDF တွေအားလုံးဒီပထမဆုံးစစ်စင်ရေးအောင်မြင်သွားရင်ကရင်ပဲလွတ်မြောက်မှာပါအ
အဲ့တော့အဲ့ဒါကိုကရင်တွေကရင်လက်နက်ကင်တွေကရင်ခေါင်းဆောင်တွေကောင်းကောင်းသိပြီးသားပါအဲ့တော့အပြန်လန်ကျွန်းကိုင်းပြီးကိုင်းကျုံပြီးဖြစ်နေတာဖြစ်တဲ့အတွက်တချို့သောကိစ္စကဆိုတော့နိုင်ငံတကာရာဇဝတ်ဂိုင်းတွေမာဖီးယားဂိုင်းတွေဒါနဲ့လောင်ကစားဝိုင်းဂိုင်းတွေနဲ့ပတ်သက်နေတာဖြစ်တဲ့အတွက်ရှင်းရလင်းရမှာ၄စီးရင်ရှင်းရမှာ၄ရှိနေတာဒါပေမဲ့အဲ့ဒီနေရာကလွဲပြီးကျန်တဲ့နေရာတွေမှာအများကြီးတိုက်ပွဲတွေဆက်ဖြစ်နေတယ်မြို့သိမ်းတိုက်ပွဲသို့စီမဟုတ်လဲစခန်းသိမ်းတိုက်ပွဲတွေအများကြီးဆက်ဖြစ်နေတယ်အဲ့ဒီထဲပဲအဲ့ဒီမှာရှိတဲ့လူတွေကလည်းစိတ်တက်မကြပဲလှုပ်ရှားရှိတာဆက်လုပ်နေတယ်ပြောချင်တာကဗျာလူဦးတော်လိုင်းရေ3နှစ်တာကာလမှာစစ်ကောင်စီနဲ့ပေါင်းစားပြီးတော့စစ်ကောင်စီရဲ့မျက်နှာသာပေးမှုတွေနဲ့ကြီးပွားချမ်းသာတယ်ဆိုတဲ့ပြယုတ်ကြီးဟာမရှိတော့ဘူး။ဘာကြောင့်လဲစစ်ကောင်စီကိုယ်တိုင်ကအကြံဖက်အဖွဲ့စီဖြစ်နေတာဖြစ်တဲ့အတွက်စစ်ကောင်စီနဲ့ပေါင်းတဲ့လူအားလုံးကအကြံဖက်သမားတွေပဲ။အဲ့ဒါကြီးကတဖြည်းဖြည်းယုံလုံးပေါ်လာပြီးဖြစ်တယ်။ယုံလုံးပေါ်လာပြီးဆိုရင်ကျွန်တော်တို့ကဘလို့အဆုံးသတ်မလဲ။ဘလို့ဆက်လုပ်မလဲဆိုတာသူနီသူဟာနဲ့အကုန်လုံးရှင်းသွားမှာပါ။အဲ့တော့အဓိကကတော့မျက်နှာပေါင်းခွာချပွဲပဲ။အဲ့တော့ညနေဘုံခွာကြသွားပြီးရင်ဒီမှာရှိနေတဲ့လူငယ်များ PDF များလည်းစိတ်တက်ကြစရာမရှိဘူးသူတို့နဲ့ရှိတဲ့တိုင်းသာလက်နက်ကိုင်တွေသူတို့ရဲ့မူလဘုံယူရချက်ဖြစ်တဲ့အနည်းဆက်ဆုံးရန်သူစခန်းတွေကိုဆက်တိုက်ဖို့ပဲရှိတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကလည်းကိုယ့်ဟာကိုယ်ကိုနီးကိုယ့်ဟာနဲ့ထောက်ပို့နေကြတယ်အဲ့ဒီအဖွဲ့အစည်းတွေကိုဆက်လက်ထောက်ပံ့ပေးဖို့ပဲရှိတယ်ပြောချင်တာကအဲ့ဒါကိုအကြောင်းပြပြီးဟိုလူကိုသုံးမကြဘူးဒီလူကိုသုံးမကြဘူးပြောလို့မရဘူးကျွန်တော်တို့ဒီဘုံရန်သူဖြစ်တဲ့အတွက်ဘုံရံသူဖြစ်တဲ့အတွက်ဘုံရံသူကိုပဲဆက်သွားကြမှာ။ဒါကြောင့်တို့ဒီကိုဇွဲလိုလည်းတော့သူရက်တည်နေတာပါနော်။ကိုဇွဲလိုလည်းဘာမှမဖြစ်ဘူး။ဟိုတို့စစ်ပွဲတစ်ပွဲကိုရင်ဆိုင်လဲရတာဖြစ်တဲ့အတွက်တို့မှဒီနည်းနည်းပါဆုံးရှုံးမှုတွေဖြစ်တာပေါ့လူငယ်တွေဆိုတော့လူငယ်တွေဆိုတော့နောက်သူ့မှာလည်းမပြည့်မစုံဖြစ်တဲ့အခါကျတော့သူအားကိုးเสียအမိနေရာအဖနေရာမှာရှိတဲ့သူ့ရဲ့အစိုးရကိုသူကယူနာတော်တော်နဲ့အပြစ်ပြောတာဒါတော့ပြောမှာပဲလေနော်ကိုသားသမီးတွေလေးတိုင်းပဲအပြင်သွားလို့မဖူးမချီတော့ဘူးအပြင်မှာသူများအနှိမ်ခံရရင်အဖေတို့ကအသုံးမချဘူးအဖေတို့ရှာမထားလို့သူတို့ဖြစ်တာဆိုပြီးတော့ကိုသားသမီးတွေလည်းကိုကိုပြောတာပဲအပြောမခံဘူးမှာပါကျွန်တော်တို့လည်းပြောခံရတာပဲအဖေတို့အသုံးမချလို့သားတို့ကလည်းအနှိမ်ခံရတာဘာညာကွီးကွားပေါ့သူတို့ရဲ့ခံစားရတဲ့ဟာကိုလာပြီးမိပါဘူးလားပေါက်ကွဲတာပဲအဲ့ဒီဆံအေးပါအေးပါဟေးအေးပါအေးပါဟေးအေးပါအေးပါဟေးဒါလိုပဲကိုသားသမီးကိုပြန်ချော့ရတာပေါ့အဲ့တော့ဒီလိုပါပဲနော်ကိုဇွဲတို့ကလည်းအဲသူတို့မှတကယ်လိုအပ်လာတဲ့အခါကျတော့ကိုယ့်ရဲ့အစိုးရဖြစ်တဲ့အစိုးရကိုစိတ်ဆူတာပေါ့အာဘင်းတို့ငါတို့မပေးဘူးမင်းတို့မကူညီဘူးငါတို့လူတွေသလိုဖြစ်တယ်အဲ့ဒါကတဘာဝပါပဲနော်အဲ့တော့ကိုဇွဲတို့ကလည်းဘာမှစိတ်ဆူစရာအကြောင်းမရှိဘူးကိုဇွဲတို့ကလည်းဘာမှအားငယ်စရာအကြောင်းလည်းမရှိဘူးလှုပ်စရာရှိတာကိုဆက်လုပ်မယ်အဲ့ဒါအကောင်းဆုံးသင်ခန်းစာယူမယ်အဲ့ဒီသင်ခန်းစာအနေနဲ့ကျွန်တော်တို့ရှေ့ဆက်သွားမယ်နော်ဒီဆင်မှာလက်ညှိုးထိုးစရာအကြောင်းအဲ့တော့အပြေရရှင်းရှင်းလေးပဲအဲ့တော့ရန်လူတဲ့ဇာတ်ပြောတယ်ဆိုရင်အဲ့ဒီအရာတွေကျွန်တော်တကားလေး highlight လုပ်လိုက်ပြီဒီနေရာ A group တွေပြောနေတဲ့ဇာတ်ရန်လူတဲ့လူများအတွက်နေရာမရှိဘူးနော်အဲ့တော့ကိုရန်လူတယ်ဆိုရင်ကို page မှာကိုသွားပြီးရန်လူကိုကလှုပ်လှက်ဆောင်တာပြောဒီနေရာမှာနေရာမရှိဘူးဒါကျွန်တော်တို့ကမော်ဒယ်ဒီအဲ့အားလုံးကိုညှိနှိုင်းနေတယ်ဒီအနေထားပဲရှိတယ်အားလုံးကိုပြေးလျအောင်လုပ်နေတဲ့နေရာပဲရှိတယ်ကိုမချင်တတ်ဘူးရန်လူတော့ဆိုကိုကကိုကိုယ့်မှာကိုထိုင်အော်နေတနေကုန်ထိုင်အော်နေမကျေနပ်ဘူးလားကို Facebook ပေးရကိုပေးစရာနေမျက်နှာပြမျက်နှာပြပြီးကျွန်တော်တို့မျက်နှာပြတနေကုန်ထိုင်အော်နေမှာအဲ့တော့လူတွေအဲ့ဒီကိုကိုကြိုက်တဲ့လူတွေကတိတ်နဲ့သန်းနဲ့ကြီးတော့ပေါက်အောင်ပဲကြည့်ဦးပါဟိုကျွန်တော်တို့ဒီမှာဟိုဖြည့်ရှင်းနေတဲ့ဒီဂျားတွေကနေပြီးတော့ညှိနှိုင်းပေးနေတဲ့နေရာမှာလာပြီးရမလို့ပါနဲ့ကြောချင်တာကဟိုမသိတာမဟုတ်ဘူးသိတယ်အလုံးဒီတင်းတင်းပြောနေတာဟုတ်ပြီနော်ကျွန်တော်ပြောချင်တာကသိတယ်ဘာတွေဖြစ်နေလဲဆိုတာလဲမှန်လို့ရတယ်ဒါပေမဲ့ထိတင်းတင်းပြောနေတာသိတိုင်းပြောတိုင်းကောင်းတာမဟုတ်ဘူးဘာဖြစ်လို့လဲသိလားဘာဖြစ်လို့လဲသိလားဘာဖြစ်လို့လဲသိလားနိုင်ကြလို့စစ်ကောင်စီကိုအပြတ်ရှင်းခြင်းလို့တိတာတွေကိုလည်းမျိုးချထားတာတွေအများကြီးရှိတယ်။ဘာဖြစ်လို့လဲကျွန်တော်တို့အကွဲမခံနိုင်ဘူး။အလွန်အမတန်ရေးကြီးတယ်။ All in one ဟာအလွန်အမတန်ရေးကြီးတယ်။စီးလုံးညီကျွမှုကအလွန်အမတန်ရေးကြီးတယ်။ကျွန်တော်ပြောထားတဲ့၃ချက်ကအလွန်အမတန်ရေးကြီးတယ်။ပတ်စံအင်အားစီးလုံးညီကျွမှု။အဲ့တော့စီးလုံးညီကျွမှုကိုပြိုကွဲမယ့်ကိစ္စကိုမပြောချင်ဘူး။မပြောလည်းမပြောဘူး။ဘယ်လိုစီးလုံးမလဲဆိုတာကိုပဲရှာဖွေပြီးပြောမှာ။အဲ့တော့သူတို့ကအမြင့်ဖြတ်ခြင်းလို့
เนาะตรุ๊กโกเออเราเนี่ยดีนี้ไลฟ์โกเราซ่าจิซ่าเปียวมั้ยปี่ดูดิโกซ่ามีมั้ยปะเนาะมีกุนลีดิเนี่ยสิกองซีโกอมีเพชรเจนล่ะแต่ปรมามีกุนสิกองซีโกอมีเพชรเจนล่ะดุริยามีจุนเราတော်လန်ยีกาอชิกูตะเกตวานี่ล่ะအရှိကိုတကယ်သွားနေတယ်လို့ယုံကြည်လားနော်စစ်ကောင်စီကိုအပြည့်ဖြတ်ရှင်လားကျွန်တော်တော်လိုင်းကြီးကအရှိကိုတကယ်သွားနေတယ်လို့ယုံကြည်လားမြန်မာနိုင်ငံမှာစစ်ကောင်စီဆက်အုပ်ချုပ်တာကိုလိုချင်လားမလိုချင်ဘူးမဟုတ်လားအဲ့တော့အဲ့ဒီအချက်တွေအားလုံးကိုကျွန်တော်တို့ကအခြေခံတာကျွန်တော်တို့ဒီစစ်ကောင်စီကိုအပြည့်ဖြတ်ရှင်ဒီမနက်ငယ်မှာစစ်အောင်စီဆက်အုပ်ချုပ်တာမလို့ခြင်းဘူးကျွန်တော်တော်လိုင်းရေးစီအရှိကိုသွားနေလို့ယုံကြည်တယ်ဒီအချက်တွေကိုအခြေခံပြီးတော့ကျွန်တော်တို့ကဆက်သွားမှာလိုက်မဲ့လူအတူတူသွားမယ်မလိုက်တဲ့လူထားခဲ့မယ်ဘေးမှာကန့်လန့်တိုက်တဲ့လူလည်းထားခဲ့မှာပဲအဲ့ဒါမှအဲ့ဒီကန့်လန့်တိုက်ရရင်ပြီးတော့စစ်ကောင်စီဘက်ကပါသွားရင်လည်းကျွန်တော်တို့ကတိုက်ထုတ်မှာပဲနော်ကျွန်တော်တို့ကဒီအချက်တွေကိုအခြေခံပြီးသွားနေတာအဲ့တော့စစ်ကောင်စီရဲ့အကောင်ဆုံးတွေးခွဲတဲ့အကွက်တစ်ကွက်ကိုကျွန်တော်ကထောက်ပြမယ်ဒါပေမဲ့ကျွန်တော်တို့အစ္စလာမ်ဘာသာနဲ့ပတ်သက်တယ်ဒါပေမဲ့ထောက်ပြဖို့လိုအပ်လို့ကျွန်တော်ထောက်ပြမယ်ဒါကိုသိထားတဲ့အပိုင်အကွက်တစ်ကွက်အလွန်အမတန်ကြောက်စရာကောင်းတယ်ဒီစစ်ကောင်စီရာနော်အဲ့ဒီခုကျွန်တော်အရင်စပြီးတော့ဒီနေ့မှာထောက်ပြမယ်ကျွန်တော်အစ္စလမ်ဘာသာဝင်တွေမွတ်စလင်ပေါ့နော်အစ္စလမ်ဘာသာဝင်တွေဟာမကာရွှေမြို့တော်ကိုတသက်မှာတခါ harsh ပြုလုပ်တယ်ဆိုပြီးတော့အလွန်အမတန်သွားကျင်ကြတယ်နော်ဘာသာရေးရလည်းသွားကျင်ကြတယ်ဒါမသွားမနေရလို့လည်းသတ်မှတ်ထားတယ်ပတ်စံဝေးကြီးချမ်းသာရင်သွားခွင့်ရှိတယ်တသက်မှာတခါတော့မကာရွှေမြို့တော်ကိုသူ့ရဲ့ယာတိဖြစ်တဲ့လာမဲ့ဂျွန်လာမှာဖြစ်တော့မယ်ยาดีก็อเมซอง9เยถ้าดีพยาวุปิหมู่บ่เนาะจิ้นเซนตะคูนี้เนี่ยฮาสปิจินကိုตวาจินจาเลยอิสลามบาตาวินเมียเยหลุดายเยไอ้แมเป้だめเอราตวาผู้ด้วยกาตัวงวยจี้ปี้ส่งผู้หลูอะดิอจุยกินผู้หลูอะดิโกปะสันเนี่ยกูยัดตีနိုင်ได้หลูဖြစ်อ่ะแมอันนัมเบตเยจี้ส่งเฉ็บบ่だめคิกาลาเนี่ยลโยญีပြီးတော့အဲ့ဒီလိုသွားတဲ့ဇေယိတ်ကအလွန်အမတန်ဇေကြီးတယ်။စောဒီအစိုးရကသတ်မှတ်တဲ့သဘောမျိုးရှိတယ်။နော်စောဒီအစိုးရရဲ့ခွင့်ပြုချက်နဲ့မှသူတို့ရဲ့ travel agency ရဲ့တစ်စင်ပါတော့လူပေါင်း2သန်း3သန်းတပြိုင်တည်းလာမှဖြစ်တဲ့အတွက်သူတို့ဒီသတ်မှတ်ထားတဲ့အစီအစဉ်ကနေသွားတာ။ကိုယ်တော်ဘုံနဲ့ကိုတို့တွေလို့ဆိုလို့လွတ်လို့မရဘူး။အဲ့တော့ပေါက်ဈေးကခစ်တိုင်းမှာတော်တော်ဈေးကြီးတယ်။ဒီနေ့ရဲ့ပေါက်ဈေးဒီဒေါ်လာ1000ရှိတယ်။မြန်မာငွေသိန်းဒေါ်လာ1000ဆိုဘယ်လောက်ရှိမလဲ။သိန်း380သိန်း400ရှိတယ်။သိန်း400မြန်မာငွေသိန်း400ရှိတယ်။ကျွန်တော်တို့ UK မှာဆိုပေါင် 9000 ပေါင် 8000 ရှိတယ်။ကျွန်တော်တို့တာမန်လက်လွတ်လက်စားကအဲ့လောက်ပတ်စံစုဘူးဆိုတာလွယ်တဲ့လုံမဟုတ်ဘူး။ဟုတ်တယ်နော်။သိန်း400မြန်မာငွေသိန်း400ပေးမှသွားလို့ရမှာ။ဒါမဲ့ဆိုဒီအစိုးရကနေပြီးတော့နိုင်ငံအစိုးရတွေကိုကိုတာချပေးတယ်။အဲ့ဒီကိုတာကဆိုဒီအစိုးရရှော့ပေးလိုက်တယ်။အစိုးရချင်းချင်းမှာတန်ရေးတမန်ရေးနေတယ်။မြန်မာနိုင်ငံလည်းအဲ့ဒီကိုတာရတယ်။အဲ့တော့အဲ့ဒီကိုတာကသူကဘယ်လိုလဲဆိုတော့တနိုင်ငံလုံးကမွတ်အစ္စလမ်ဘာသာတကမ္ဘာလုံးကအစ္စလမ်ဘာသာဝင်တွေလာကျင်တာဖြစ်တဲ့အတွက်ဆိုဒီအဲ့ဒီအချိန်မှာဆိုဒီအစိုးရကသူကလူကြီးသုံးသန်းပဲလက်ခံနိုင်တာဖြစ်တဲ့နိုင်ငံလိုက်သူကအချိုးချလိုက်တဲ့ကိုတာတွေ။ဥမာအစ္စလာမ်များတဲ့ဒီအင်ဒိုနီးရှားဆိုရင်တော့သူရဲ့ကိုတာတသိန်းရမယ်ဆိုပါစို့မြန်မာနိုင်ငံလိုနိုင်ငံက9000ပဲရတာအမအမေရိကန်က3000ပဲရတာအဲ့ဒီ9000တဲကကြတော့အဲ့ဒီ9000ကသာပုဂ္ဂလိကတွေကိုပေးတဲ့ကိုတာပေါ့မြန်မာနိုင်ငံမှာအစ္စလာမ်9000ပဲရှိရှိအဲ့ဒီအနှစ်အတွက်ရတာလူကြီး9000ပဲသွားခွင့်ရှိတယ်အဲ့ဒီလူကြီး9000ကလည်းဒေါ်လာ1000ပေးနိုင်မှသွားလို့ရအောင်အဲ့ဒီချိန်မှာဆော်ဒီအစိုးရကတန်ရေးတမန်ရေးအနေနဲ့အစိုးရတူအစိုးရကြီးတူကြီးဆိုပြီးတော့မြန်မာနိုင်ငံအစိုးရကိုကိုတာ150လုံး200ကို
ျော့စီးနဲ့ချပီးတယ်ပြောချင်တာကဒေါ်လာ2000 3000လောက်နဲ့ချော့ပီးတယ်အပြင်ပေါက်စီးနဲ့တော်တော်ကွာတယ်အဲ့တော့ဒီနေ့ရဲ့ပေါက်စီးဟာမြန်မာနိုင်ငံအစိုးရကိုစော်ဒီအစိုးရကအဲ့ဒီ hash သွားဖို့ပေးထားတဲ့ပေါက်စီးတွေဒေါ်လာ4500ပဲရှိတယ်အပြင်မှာပေါက်စီးဟာဒေါ်လာ1000ဒါစော်ဒီအစိုးရတရားဝင်သတ်မှတ်ထားတာနော်ဒေါ်လာ1000ရှိတယ်ဒေါ်လာ9500တော့တတ်တာမြန်မာငွေ3200နီးပါး3300နီးပါးတက်တာအဲ့ဒါကိုအရင်တော့ဆိုရင်တော့ပွင့်လင်းတဲ့အခက်တရားတော့ဒါဒီနိုင်ငံတော်ကပဲဂိုင်းတူဂိုင်းတွေတာနိုင်ငံတော်ကဘယ်လိုဂိုင်းတွေလဲဆိုတော့သာသနာရေးဦးစီးဌာနကတဆင့်အစ္စလမ်အဖွဲ့အစည်းများကနေတဆင့်မြန်မာနိုင်ငံမှာရှိတဲ့အစ္စလမ်ဘာသာဝင်များကိုရှောက်လာတင်ခိုင်းနေရှောက်လာတင်ပြီးတော့မဲစနစ်နဲ့မဲပေါက်တဲ့လူကိုအဲ့ဒီအစိုးရကိုတာ150ဈေးပေါ်ပေါ်နဲ့ဟာကိုချပေးကြတယ်ဟုတ်ပြီနော်အဲ့ဒါမျိုးနဲ့အစိုးရကကိုတာပောက်တဲ့လူတွေပေါ့နော်ကိုတာမဲပောက်တဲ့လူတွေဟာအလကားနှိပါဟိုခေတ်ကဆိုအလကားနှိပါတော့သွားတယ်တော်တော်လေးဈေးပေါပေါနဲ့ကိုချပေးတာဒါကျွန်တော်တို့ဆွေမျိုးသားချင်းတွေလည်းဘဲပောက်ပြီးသွားတဲ့လူတွေအများကြီးပဲဘာလို့လဲဆိုတော့ကိုယ့်အကူအပြင်ကနေသွားဖို့ပတ်စံမတတ်နိုင်ကြဘူးလေအဲ့ဒီကိုတာကိုအခုစစ်ကောင်စီကိုင်းထားတာလူကြီးများများဒီနေ့အတွက်ဒီနေ့ပဲကျွန်တော်တွေ့တယ်သူတို့ချိန်ညာပြီအဲ့ဒီကိုတာကိုသာသနာရေးဦးစီးဌာနမှာမြန်မာနိုင်ငံမှာရှိတဲ့အစ္စလမ်ဘာသာဝင်များလာပြီးရှောက်လာတင်ပါပေါက်ဈေးကဒေါ်လာ4500ပဲအပြင်ပေါက်ဈေးက1000ရှိတယ်အဲ့တော့သာသနာရေးဦးစီးဌာနကဘယ်သူကင်ထားတာလဲစစ်ကောင်စီကင်ထားတာဒါဆိုရင်သူတို့ကမဲနိုင်မယ်ဆိုတဲ့ဟာမျှတမယ်လို့ထင်လို့လားအဲ့ဒီကိုနီးနေစစ်ကောင်စီကအဲ့လိုနိုင်ငံတကာကရတဲ့အခွင့်အရေးများတစ်ဆင့်အဲ့ဒီလူမျိုးစုတွေကိုသူအကျိုးပေးပြီးသူခွဲလာတာဒါဆိုရင်ဘလို့လူတွေအများဆုံးပေါက်မယ်လို့ထင်တယ်ဒါကျွန်တော်လည်းသွားကျင်တယ်လူတိုင်းမြန်မာနိုင်ငံမှာရှိတဲ့အစ္စလမ်ဘာသာဝင်များအားလုံးရဲ့အိမ်မက်ဒါမသိတဲ့လူတွေမသိကြလို့ကျွန်တော်ဒါတက်တက်ရှင်းပြတာအဲ့တော့ဒီနေ့ဒေါ်လာ1000ပေါက်တဲ့ဟာကိုဒေါ်လာ4500နဲ့သွား तू ကမဲဖွင့်လိုက်ပြီဒါတော့ကျွန်တော်ထင်တယ်စော်ဒီအစိုးရကပေးတာဒေါ်လာ2000လောက်ပဲသူတို့2500လောက်အမြတ်တင်အောင်မယ်ဟုတ်ကျင်လည်းဟုတ်မယ်တော့ဘယ်လဲ4500ပဲထားပါတော့အပြင်မှာပေါက်စီးနေအများကြီးတက်တာလေစစ်ကောင်စီမှာသာသနာ့ဦးစီးဌာနကတိုင်းသာသနာ့ဦးစီးဌာနတွေမှာရှောက်လာတင်ရမယ်အဲ့တော့မဲပေါက်ပြီးဆိုရင်ဘာလုပ်မလဲစစ်ကောင်စီကသူနဲ့ပတ်သက်တဲ့လူသူ့ကိုလက်ထိုးတဲ့လူတွေအားလုံးမဲဖွင့်ပြီးတော့မှာပေါ့အဲ့လူတိုင်းဒီစေသူကနိုင်ငံရေးမှာအသုံးချတော့မှာပေါ့ရှင်းရှင်းလေးပဲစစ်ကောင်စီကအဲ့လိုနီးနဲ့ခေအဆက်ဆက်မှာအားလုံးကိုသူခိုင်းရတဲ့လူပြောချင်တာအစ္စလမ်ဘာသာဝင်ထဲမှာကိုသူခိုင်းရတဲ့လူပြောချင်တာဗိုလ်မှူးတွေဗိုလ်မှူးကြီးတွေနဲ့ဗိုလ်ချုပ်တွေနဲ့ပတ်သက်တဲ့လူတွေအားလုံးဒီ VIP လက်မှတ်တွေနဲ့လာတော့မှာပေါ့ဟေးအဲ့ဒီကောင်မင်းတို့ပေးလိုက်မဲတယ်မှာအဲ့လိုနီးနဲ့စစ်ကောင်စီက control လုပ်တာလားဒါပြီးတော့သူမှဘေးရတစိတ်တုံးရှိနေတာဆိုတော့ဂျီတူဂျီပေးထားတာဖြစ်တဲ့အတွက်ဒီအစလမ်ငါးဖွဲ့ရလဲအသာတော်မထွက်ရဦးတန်တော့အကုန်လုံးဖမ်းထည့်လိုက်ပါလိအဲ့ဒါကျွန်တော်ပြီးခြင်းနဲ့အကောင်ဆုံးဥပမာတစ်ခုပဲစစ်ကောင်စီကသူ့ရဲ့ကိုဂျိုးတွေနဲ့စီးပွားတွေနဲ့လူတွေကိုဘာသာရေးမှာတော့ဘလို့အသုံးချထားတယ်လို့ဆိုတာအဲ့တော့စစ်ကောင်စီနဲ့ပြည်လဲတဲ့လူအေးဘုံဘူးဘုံဘူးကြီးသာသနာ့ဦးစီးဌာနနဲ့လက်ပေးလက်ယူလုပ်နိုင်တဲ့လူဘူချုပ်သားသမီးတွေနဲ့လက်ပေးတဲ့လုပ်နိုင်တဲ့လူအားလုံးကိုဟေးလှိုင်ဝင်းလိုင်ဝင်းဇနီးနာမည်ယောအဲ့ဒီကောင်လေးကိုမင်းဒီနေ့မဲပေးမဲဖောက်ပေးလိုက်အဲ့ဒါဆိုအေးသာသနာ့ဦးစီးဌာနကောင်ကအသံထွက်ရမလားဘာဖြစ်လို့အေးလိုင်ဝင်းကိုသူကစစ်ကောင်စီကကောင်းကောင်းအသုံးချလို့ရနေတယ်မြန်မာနိုင်ငံမှာဒါပဲဦးကျွန်တော်ရှင်းပြတာရှင်းရှင်းလေးနော်ဒါကျွန်တော်အပိုင်သိထားတဲ့ဟာဒီတိုင်းလဲအစ္စလမ်ဘာသာဝင်လောကမှာဖြစ်နေတဲ့ဟာတချို့နှစ်တွေကတော့ဟိုဦးနေဝင်းခေတ်ကတော့နည်းနည်းလေးပို့ပြီးတော့လွတ်လပ်သေးတယ်မဲတပိုင်တကယ်နှိုက်သေးတယ်အခုဒီစစ်ကောင်စီခင်မှာတော့ sorry ပဲမနစ်ကလည်းအဲ့ဒါမျိုးပေါ်ပေါ်ပြီးသွားတဲ့လူတွေအများကြီးရှိတယ်ရှင်းရှင်းလေးပဲနော်အဲ့လိုနီးနေစစ်ကောင်စီဟာအားလုံးကို control လုပ်တာလားမသိတဲ့လူတွေတော့အစ္စလမ်ဘာသာကိုမကျွမ်းကျင်တဲ့လူတွေကတော့ဒါတွေဘာတွေဖြစ်နေမှမသိကြတာအဲ့ဒါဥနေဝင်းခေတ်တွေကလှုပ်ရှားနေတာလူတိုင်းလူတိုင်းကအဲ့ဒီအစိုးရကိုတာဆိုတာစော်ဒီအစိုးရပေးထားတာ
ဟိုခေတ်ကဆိုတော်တော်ဈေးပေါပေါနဲ့သွားတာအခုခေတ်ကတော့၄000ကသူတတ်မှတ်လဲတယ်ကျွန်တော်ထင်သူတို့အိတ်တဲ့ထဲတယ်ညနာပဲဆော်ဒီအစိုးရကအလကားနှိပါပေးထားတာကျွန်တော်သိသလားဒါပေမဲ့ထားပါတော့ဒါတွေကကျွန်တော်တို့ပြောရင်အငင်းပေါ်ရမယ်ကိုယ်လည်းအတိအကျမသိတာဖြစ်တဲ့အတွက်သို့တော့အပြင်ပပေါက်စီဒေါ်လာ1000ရှိနေတဲ့အချိန်မြန်မာငွေ3400ရှိတဲ့အချိန်မှာသူစီမှာ3100ကျော်ကျော်နဲ့သွားအောင်အဲ့တော့အပြန်အဆိုင်လက်ပြီးလက်ယူတွေနဲ့ဘူကျုပ်တွေကိုလိုက်ကကြပြီအဲ့လူတွေပေါက်ပြီပြောချင်တာကသူတို့နဲ့ပြည်လဲတဲ့လူတွေအကုန်ရပြီအဲ့လိုနီးနေစစ်ကောင်စီဟာခွဲထားတာအဲ့လိုနီးနေမြဝတီတို့ဘာလို့ဖြစ်နေတာအဲ့လိုနီးနေစစ်ကောင်စီဟာနိုင်ငံမှာရှိတဲ့လူတွေကိုအဲ့လိုတွေးခွဲထားတာလူပိုင်ခွင့်တွေနဲ့တွေးခွဲထားတာဒါဒီကျွန်တော်ဒီနေ့ချပြခြင်းနဲ့အကြောင်းအရာတစ်ချက်ပါဒါဆိုရင်ကျွန်တော်စစောကပြောတဲ့အတိုင်းပဲကျွန်တော်တို့ဒီကျွန်တော်တို့ပြည်သူတွေကိုပဲကျွန်တော်တို့ကမေ့ကြည့်ကြရအောင်ကျွန်တော်တို့တော်လိုင်းရေးစတဲ့ကကျွန်တော်တို့တွေဟာစစ်ကောင်စီကိုအပီးတိုင်အမြင့်ဖြတ်မယ်ဆိုတဲ့ကျွန်တော်တို့ရဲ့တန်ဓေတန်ဟာယော်သွားသလားကျွန်တော်တို့တော်လိုင်းရေးစတဲ့ကစစ်ကောင်စီရဲ့ဒီစစ်အာဏာရှင်ကြီးရဲ့မတရားလုပ်မှုတွေကပူပြီးများလာသလားကျွန်တော်တော်လိုင်းရေးစတဲ့ကကျွန်တော်တို့ဒီစစ်ကောင်စီကိုဒီအာဏာပိုင်တွေကိုအထူးသဖြင့်ဒီအာဏာရှင်တွေကိုနိုင်မှုအတွက်တဖြည်းဖြည်းနှီးလာပြီးဆိုတာပူပြီးယုံကြည်လာသလားကျွန်တော်တော်လိုင်းရေးစတဲ့ကကျွန်တော်တို့မှန်းလို့မရတဲ့အရာတွေပေါ့ကျွန်တော်တို့ဒီသူတို့လက်နက်နဲ့သူတို့ပြန်တိုက်တဲ့ခါမှာဒီလူတွေကိုဘယ်လိုနိုင်အောင်တိုက်မလဲဆိုတဲ့စိတ်ထဲကနေသွားပြီးမရရအောင်ပြန်တိုက်ခဲ့တဲ့ခါမှာကျွန်တော်တို့မမှန်းနိုင်တဲ့အနေအထားတွေအထိကျွန်တော်တို့တော်လိုင်းရေးဘက်ကသူတို့တွေကိုနှိမ်နင်းနိုင်နေတဲ့အဆင့်ကိုရောက်လာပြီလားကျွန်တော်တော်လိုင်းရေးစတဲ့ကလိုင်စာကညီကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီတိုင်းရင်းသားတွေကိစ္စကိုပြောတဲ့နေရာမှာကချင်ဟာကျွန်တော်တို့ຫນွေဦးတော်လိုင်းရေးမှာအလွန်အမတန်အရေးပါတဲ့နေရာကနေပါနေပါတယ်သူနည်းကောင်ကိရင်မှာအတူတူပါအဲ့တော့ဟိုတနေ့ကကျွန်တော်ပြောတဲ့အထက်မှာကချင် K3C ပေါ့နော်ကချင်ကရင်ညီချင်းဒီလူတွေဟာတော်လိုင်းရေးစတဲ့ကကျွန်တော်ຫນွေဦးတော်လိုင်းရေးမှာတိုင်းသားညီကိုမောင်နှမများနဲ့အတူပြည်သူများနဲ့အတူတကယ်ကိုထက်ထက်ဝင်ယနေ့ထိပါပေးနေတာပေါ့။နော်။အကြောင်းချင်းရများကြောင့်ဟိုထရင်တိသိမ့်နဲ့ပြောနေကြရတာရှိတယ်။နော်သူတို့လုံခြုံရေးရသက်ဆိုင်ရာတိုင်းသားများကမပြောစေချင်တဲ့အတွက်သူတို့ကိုယ်တိုင်မကြင်ညာတာဖြစ်တဲ့အတွက်မပြောခဲ့တာပဲရှိတယ်။သူတို့ဒီငကိုတော်လိုင်းရေးစတဲ့ကပါနေတာ။ယနေ့ထိလည်းပါနေသေးပဲ။ရှေ့လျှောက်လည်းပါအောင်ပါပါ။အကြောက်ကချင်းလိုင်စာကကြည့်နေတဲ့လူကိုကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ကချင်းဟာအစတွေကပါနေတာဒါကကျွန်တော်တို့အပြည့်အဝယုံကြည်ပါတယ်အဲ့တော့နောက်တစ်ချက်ကအခုကျွန်တော်ပြောတဲ့အတိုင်းနေဒီဆီအာနာဒီအာနာရှင်စနစ်ပေါ့နော်အပီးတိုင်ခြေမုံတော့မယ်ကျွန်တော်တို့နိုင်လာပြီကျွန်တော်တို့ဒီပို့ပြီးအခြေအနေကောင်းလာပြီကျွန်တော်တို့သူတို့တွေကိုအများကြီးနှိမ်နင်းနာလိုက်နိုင်ပြီဆိုတာကိုကျွန်တော်တို့ပို့ပြီးယုံကြည်လားမယုံကြည်သလားအဲ့တော့ယုံကြည်တဲ့နေရာမှာကျွန်တော်တို့ဒီတော်လိုင်းကြီးကိုတစုံလုံးကြီးမှလားတစုတစ်ဖွဲ့အနေနဲ့ကြီးမှလားပြောချင်တာကတစုံလုံးသွားနေတာလားဟိုကြီးမှလားတစုတစ်ဖွဲ့တည်းကိုလက်ညှိုးထိုးပြီးသူ့ကြောက်ဖြစ်တယ်သူ့ကြောက်ဖြစ်တယ်ဆိုပြီးလက်ညှိုးထိုးမှလားအဲ့တော့တစုတစ်ဖွဲ့တည်းကိုလက်ညှိုးထိုးတယ်ဆိုရင်ကျွန်တော်တို့ဒီလူချင်းနဲ့စီလုံးညီမှုပြိုကွဲသွားမှလीကျွန်တော်တို့ကိုယ်တိုင်က all in one လိုချင်တယ်ဆိုရင်တော်လိုင်းကြီးမှာတစုံလုံးရွေ့နေတယ်တစုံလုံး light တစုံလုံးလှိမ့်နေတယ်ဆိုတဲ့ပုံစံအောင်ပဲသွားတင်တာမဟုတ်ဘူးလားအဲ့တော့ကျွန်တော်တို့ကတော်လိုင်းကြီးကိုတစုံလုံးကြည့်တယ်ဆိုရင်တော်လိုင်းကြီးကြီးဟာကျွန်တော်တို့မမျော်မှန်းခဲ့တဲ့အောင်ပွဲတွေမမျော်မှန်းအဓိကအဲ့ဒီအောင်ပွဲတွေဆိုတာမြို့သိမ်းတိုက်ပွဲကိုဆိုတာမဟုတ်ဘူးရန်သူကိုဘယ်လောက်ချေမုန်းနိုင်တယ်လဲအဲ့တော့ကျွန်တော်မိကုန်းကလာပါပြီဒီတော်လိုင်းကြီးမှာမြို့တော်လိုင်းစတဲ့ကနေယနေ့အထိရန်သူဘလောက်ကိုကျွန်တော်တို့ချိန်မုံလိုက်နိုင်ပြီလေ
ဆိုလိုချင်တာကရန်သူစစ်သားဘယ်နှယောက်သိပြီးပြီလဲမြို့သိမ်းတိုက်ပွဲတွေခဏနေဦးကျွန်တော်မှန်းကြည့်ကြရအောင်ကျွန်တော်လည်းအစင်းအတိကြတော့မရှိဘူးကျွန်တော်မှလည်းဘယ်သူမှလည်းစင်းအတိကြထုတ်ပြန်ထားတာလည်းမရှိတော့ဘူးထင်တယ်အဲ့တော့ကျွန်တော်တို့မှန်းကြည့်ကြအောင်တစ်ဆောင်းလားနှစ်ဆောင်းလားသုံးဆောင်းလားငါးဆောင်းလားညအောင်ကြည့်ပါရန်သူစစ်သားတစ်ဆောင်းကျွန်တော်တို့တင်နေလိုက်နိုင်ပြီလားတုတ်တင်လိုက်နိုင်ပြီလားနှစ်ဆောင်းလားသုံးဆောင်းလားကျွန်တော်တို့ပြည်သူများဘယ်လောက်လို့ထင်လဲအာလုံးခံမှန်းလို့ရတာပဲเนาะလူတိုင်းတရင်တွေတရင်တွေကြားနေရတာပဲเนาะယန္တုစစ်သားကျွန်တော်တို့ဘလောက်တော့နှိမ့်နှိမ့်လိုက်နိုင်ပြီလဲကျွန်တော်တို့ကိုကိုကိုသုံးသက်အဲ့တော့ကျွန်တော်တို့လုံးဝကိုယ့်ဘက်ကစကြတာမမင်းမြသုံးသက်ခိုင်းတာနေစကြတာဟုတ်တယ်เนาะဟိုရှိသရှိတို့ဟို60နှစ်တို့ကပြောရင်တော့အများကြီးကိုစကြခဲ့တာဒါပေမဲ့ကျွန်တော်ຫນွေဥဒေါ်လာကြီးရပဲစအောင်ဘာလို့အဟောင်းတွေအရင်ပြောရင်ပို့ပြီးတော့ရှုပ်ကုန်မှာဆိုလို့မမများတော်တော်ခိုင်းနေစကြတာအဲ့တော့အဲ့ဒီတော့ကျွန်တော်တို့ကຫນွေဥဒေါ်လာကြီးမလုခဲ့ရင်အဲ့ဒီသူတို့ဘက်ကတယောက်မှကြားစရာအကြောင်းမရှိဘူးလေသူတို့ကအေးအေးဆေးနဲ့အုပ်ချုပ်သွားပြီးအခုဆိုရင်ကောက်ကောက်လှုပ်ရှားသွားမှာအဲ့တော့ဦးကျွန်တော်တို့သူတို့စစ်သားဘယ်နှယောက်ကိုကျွန်တော်တို့ချိန်မုံလိုက်နိုင်ပြီလဲတထောင်နှစ်ထောင်သုံးထောင်လေးထောင်ငါးထောင်ကျွန်တော်ပြောချင်တာစည်ရင်တိကျဘာမှမရှိဘူးဒါပေမဲ့ပြည်သူရဲ့ယုံကြည်ချက်ရဲရဲယုံကြည်ရဲရဲတွေးဘယ်လောက်လောက်ရှိပြီးထင်လဲအများစုဘာလို့မဆိုကျွန်တော်ကအစ5000ကျော်ပဲပြောမှာပဲ။ဒါကျွန်တော်တို့ယုံကြည်ချက်လေ။အဲ့တော့5000ကျော်ပြီ။မလျော့ဘူးပေါ့။အဲ့ဒီစစ်သား5000ဆိုတာတက်ရင်ပဲနေရင်ရှိပြီတက်မှပဲနှစ်ခုရှိမယ်လို့ထင်လေ။တက်ရင်တင်းရင်100ပဲရှိတယ်သူတို့စီမှာ။100ရင်းဆို1000ရင်တရားဆိုရင်1000ရင်900တရင်900နီးပါးကျွန်တော်တို့ချိန်မုံလိုက်နိုင်ပြီလက်ခံလာကျွန်တော်လက်ခံကြလာပြည်သူများအဲ့ဒီရင်900ဟာတနေရာထဲမှာမဟုတ်ဘူးလေတနိုင်ငံလုံးကဝိုင်းတိုက်တာလေ PDF လေးလည်းပါတယ်လို့ဘာမှမဟုတ်တဲ့ဒီဘယ်လိုပဲလောက်လေးကကင်တဲ့လူလဲပါတယ်ကျွန်တော်ပြောချင်တာတနေငံလုံးမှာရှိတယ်တော်လိုက်တက်တယ်အားလုံးဆက်အနာရှင်ကိုတိုက်နေတဲ့လူအားလုံးခေါင်းစဉ်မှာပါ NUG တွေမှာ NUG တွေမှာပါကရင်တွေကချင်တွေရှမ်းတွေမှာပါရခိုင်မှာပါတနေငံလုံးမှာရှိတဲ့ဆက်အနာရှင်ကိုအမြင့်ဖြတ်မယ်လို့ယူဆတဲ့လူအားလုံးဝိုင်းတိုက်တာမဟုတ်ဘူးလားအဲ့ဒီအိမ်မက်ကကျွန်တော်တို့ဖြစ်နိုင်မယ်လို့ကိုကိုမျှော်လင့်ခဲ့ကြတာမျှော်လင့်ခဲ့ကြလားမဖြစ်နိုင်တာဘူးလို့ထင်တဲ့အရာတစ်ခုကိုဖြစ်ပါအောင်ကျွန်တော်တို့ကဘာဖြစ်လဲလှုပ်ဆော်ခဲ့ကြရတယ်ပြောခဲ့ကြရတယ်နိုင်တော့မယ်ဆိုပြီးတော့ကျွန်တော်တို့ခွန်အားတွေပေးပြီးတော့ဒါကြီးကိုတီဆောက်ယူတာဒါကြီးဒီဘသူမန်တိုင်မှာမဟုတ်ဘူးတီဆောက်ယူတာအဲ့ဒီတီဆောက်ယူဖို့အတွက်အမျှော်မြင်ကြီးစွာနဲ့ကျွန်တော်တို့ဒီဝိုင်းဝန်းတီဆောက်ကြတာဒါပေမဲ့ဘသူမှမထင်ဘူးဒီ3နှစ်အတွင်းမှာတို့တော့ပဲတက်ရင်900နော်တက်ရင်900ဆိုတော့ခလိကစားတာမျိုးအောင်ပြီတမျိုးမှာမှာသူတို့မှတက်ရင်ပဲနေမြန်မာပြည်မှာမျိုးပေါင်းဘယ်လောက်ရှိလဲမြန်မာပြည်မှာမျိုးပေါင်းဘယ်လောက်ရှိလဲကျွန်တော်ပြောပြသားနော်ဘီဂရုကလူတွေအတွက်ဒီမှာမကြိုးစို့ဘူးကိုကိုကကိုနေရာမှာကိုသပြော
330ပေါ့ဟုတ်လားမြို့ပေါ်330တမျိုးကိုတရင်ပဲရှိတယ်ဆိုတော့မြို့အားလုံးကိုကျွန်တော်တို့နိုင်အောင်တိုက်ထားပြီးပြီရှင်းရှင်းလေးတမျိုးကိုတရင်နေပါကျွန်တော်တို့ခြားတာမျိုးတိုင်းမျိုးတိုင်းကိုကျွန်တော်တို့တိန်းထားပြီးသားတိန်းထားတာမဟုတ်ဘူးအပီးရှင်းလိုက်ပြီအဲ့တော့အဓိကကကျွန်တော်တို့ကဘာကိုတိုက်နေတာလဲစစ်ကောင်စီကိုတိုက်တာအဓိကဘာသူလဲအာဏာရှင်ကိုတိုက်တာအာဏာရှင်ကဘာနဲ့ကျွန်တော်တို့လူဘာဝနေတာလဲအဲ့ဒီတိုက်ရင်းနေတဲ့လူဘာဝနေအဲ့ဒီတိုက်ရင်းတွေကိုကျွန်တော်တို့ကပြန်စော်ပြီပြန်စော်တဲ့အချိန်မှာတနိုင်ငံလုံးမှာတဖြုတ်ဖြုတ်နေကျွန်တော်တို့ပြောချင်တာကဗျာတနည်းအားမှာမိုင်းပဲခွဲခွဲတနည်းအားမှာချောင်းပဲပြစ်ပြစ်ဗျာဘယ်လိုဖြစ်တယောက်သွားလဲတယောက်သွားတာပဲဟုတ်တော့နော်တယောက်ချင်းကျွန်တော်တို့ဖြိုးတယ်အဲ့ဒါအားလုံးဒီ local ကအစတာမန်လူကအစုံတကယ်လို့တော်လိုက်တက်ကြီးဖြစ်တယ် KIA အပါဝင် KNU KNL အပါဝင် AA အပါဝင်အားလုံးရဲ့ပူပေါင်းနှွာမှုကအနည်းဆုံး9000နဲ့သသိန်းကြားရှိတယ်အဲ့တော့တက်ရင်နဲ့ကြည့်ရင်တက်ရင်ပေါင်း900ကျော်နဲ့တထောင်ကြည့်တယ်ဖြိုးရှင်တန်းကသူတို့ဘက်ကပြုတ်ပြုတ်ပြုံးနေပြီပြုတ်ပြုတ်ပြုံးသွားပြီသူတို့မှကြံတော့တာလိန်ပြန်မဲကြံတော့တာအခုသူတို့လည်း drone တွေလုပ်တဲ့ drone တွေပဲကြံတော့တာအဓိကလူမရှိတော့ဘူးဒါကြောင့်သူတို့ဒီသူတို့မလုတ်ချင်လုတ်ချင်နေအရှက်အကွဲခံပြီးစစ်မှုမထမ်းမနေရနဲ့လူသစ်တွေအသင်းလိုက်စုနေတာအဲ့တော့တော်လိုင်းရေးစားတဲ့အချိန်တုန်းကတော့ကျွန်တော်တို့ဘာမှမရှိတဲ့ဘဝကနေဒီလူပေါင်း9000တသိန်းကိုကျွန်တော်တို့ရှင်းနိုင်ရင်အခုကျွန်တော်တို့တော်လိုင်းအရှိန်လည်းရှိနေပြီကျွန်တော်တို့လက်ထဲမှာလည်းလက်နဲ့အပြေးဆုံးရှိနေပြီတိုက်ပွဲအတွေ့အကြုံလည်းရှိနေပြီအဲ့ဒီသူတို့အသစ်လာတဲ့လူတွေကိုကျွန်တော်တို့အသာလေးကောက်စားရုံပဲရှိတာပြောချင်တာကဘယ်လို logic နဲ့လည်းပဲစဉ်းစားဘယ်လို့ဒါလည်းပဲသူတို့ဒီဘတော့မှနိုင်ဖို့မရှိတော့ဘူးအဲ့ဒါကိုလက်ခံပါလားကျွန်တော်တို့ဘာမှမရှိတဲ့ဘဝတုန်းကတော့ကျွန်တော်တို့သူတို့ကို9000နဲ့သသိန်းဒီပါကျွန်တော်တို့ရှင်းလိုက်နိုင်ဘူးကျွန်တော်တို့မှာအင်အားတွေရှိနေပြီကျွန်တော်တို့မှာလက်နက်တွေရှိနေပြီကျွန်တော်တို့မှာအလွန်အမင်းတော်တဲ့ PDF တွေရှိနေပြီအလွန်အမင်းတော်တဲ့တိုင်းသားလက်နက်ကင်အုပ်စုတွေရှိနေပြီအဲ့ဒါဆိုရင်သူတို့ခေါ်လိုက်တဲ့အစ်စ်တွေကလည်းဘာမှသုံးလို့ရမှာမဟုတ်ဘူးလေဟုတ်တယ်မလားဘယ်သူမှဟိုကိုယ်စိတ်နဲ့ကိုသူတို့တည်းဝင်လာမှုအတင်းကျပ်ဝင်လာဆိုဘာမှသူတို့အစိတ်ကျွန်တော်တို့ဆက်ပြီးတော့ဆော်မယ်ဆိုရင်နောက်ထပ်တစ်သိန်းနှစ်သိန်းလာလဲကျွန်တော်တို့ကစော်နိုင်သေးတာပဲအဲ့တော့ကျွန်တော်တို့ကဘယ်မှာရှုံးမှာလဲနိုင်ဖို့ကိုပဲပို့ပြီးဖြစ်နေတဲ့အချိန်မှာဘာဖြစ်လို့ဒီဘာဟုတ်တယ်ဒီကိစ္စလေးတစ်ခုနဲ့ဒီဘိုးချစ်သူကိစ္စနဲ့ပွဲထိုင်လုံးနေကြမှာလဲကျွန်တော်တို့ကဘိုးချစ်သူဆိုတာရန်သူအားလုံးတဲ့ရန်သူတယောက်ပဲဖြစ်တယ်မြောက်ပြည်ဆိုတာတနိုင်ငံလုံးရဲ့ဒေသတစ်ခုတည်းရဲ့ဒေသတစ်ခုပဲဖြစ်တယ်ဘာကိစ္စဒီကိစ္စနဲ့ကျွန်တော်တို့ဒီသွေးကွဲခံပြီးတော့တယောက်တော့ဟိုလူကဟိုလူဖြစ်တဲ့သူပြောနေမှာလေမဟုတ်ဘူးလားကျွန်တော်ပြောတာအဲ့ဒါဆိုရင်အဲ့ဒီလူလေဒီရနေသွားတော့ဦးကျွန်တော်တို့ဝေဖန်ရေးလေခံရေးလုပ်တဲ့လူတွေမပါဘူးဒီထဲမှာအဲ့ဒီအဖွဲ့တွေကကိုယ့်အကိုအဖွဲ့ထောင်ကိုယ့်အကိုစစ်ကောင်စီနဲ့တပောင်းစစ်ကောင်စီနဲ့သွားနေကြဘာလို့အပြောခွင့်ကိုမပေးဘူးကျွန်တော်ပြောသလို RT UK နိုင်ငံမှာ Russia Television ကိုကျွန်တော် Ukraine ကိုတိတ်နေတရားဝင်ပိတ်ပလိုက်တာကျွန်တော်အဲ့ဒါပြောထားပြီးသား UK အစိုးရဟာ American အစိုးရတော့ Russia Television ကိုတခါတည်းပိတ်ပြစ်တာ UK အစိုးရ Russiaဒီအနောက်နိုင်ငံအစိုးရများသည်အစွန်းရောက်များဒီအစွန်းရောက်များရဲ့ channel တွေ TV line တွေအကုန်ပိတ်ပြတာကျွန်တော်တို့ဒီဥစ္စာကိုပြောခွင့်ကိုမပေးဘူး ला ပြောရင်ကျွန်တော်အကုန်ပိတ်ပြမှာကုလားသူတို့မျက်နှာရင်းနဲ့သူတို့ပြောကြရင်မှာအဲ့တော့အဲ့ကျကျွန်တော်မေးတယ်ကိုကိုကိုမေးကျွန်တော်တို့ရန်သူ
ဘယ်နဲ့တောင်းကိုဘယ်နှယောက်ကိုကျွန်တော်တို့ခြေမုံလိုက်နိုင်ပြီဆိုတာကိုယ့်စီမှာသတင်းရှိတယ်။အဲ့ဒီသတင်းကအရေးကြီးဆုံးကျွန်တော်တို့ဒီရန်သူကိုအရင်ဆော်မှာဘာလို့လဲဆိုတော့ရန်သူကုံမှကျွန်တော်တို့ကုံမှာကျွန်တော်တို့ဘက်ကလည်းသူတို့ဘက်ကလည်းကျွန်တော်တို့တော်လိုင်းကြီးကိုခွဲတဲ့နေရာမှာတူးချင်းကိုသူတို့ဆော်တာမမေတာစနိုက်ပါတွေနဲ့ပြစ်တာသူတို့ရဲ့လူနဲ့တွေ့ပြီးခြားတာပြီးတော့ကျွန်တော်တို့ရဲ့လူတွေအားလုံးထောင်ထဲထည့်ပြီးဒီနေ့ထိမိမျိုးစုနှိမ့်ဆက်နေတာကျွန်တော်တို့ကလည်းသူတို့ကိုရန်သူကိုပဲပြန်နှိမ့်နေမယ်အဲ့တော့ရန်သူအနေနဲ့သိမှတ်ပြီးရန်သူဘယ်နေရာကိုကျွန်တော်တို့ချေမုံထားနိုင်ပြီလို့ကိုသိကြလေ1,000 2,000 3,000 4,000 5,000 6,000 8,000 အဲ့တော့ရှိရှိလေးအဲ့တော့ကျွန်တော်တို့ဒီသူတို့ကိုပြုတ်ပြုတ်ပြုံးအောင်ကျွန်တော်တို့သူတို့ကိုနှိမ်နှင်းလိုက်နိုင်ပြီဆိုတာသူတို့ကိုယ်တိုင်ဝန်ခံပြီးတော့အချက်နှဲစွာနဲ့လူတွေကိုအတင်းကျပ်လိုက်ဖမ်းနေတာမဟုတ်ဘူးလားစစ်သားမရှိလို့ပေါ့ရှင်းနေပြီဒါဆိုရင်ဒါတော့ကျွန်တော်တို့ကအခုအချိန်မှာမညီမညာဖြစ်နေသေးတာเนาะတချို့နေရာတွေကလိုအပ်ချက်တွေရှိနေသေးလားဒါပေမဲ့ကျွန်တော်တို့မှာဘာဖြစ်မလဲအတွေ့အကြုံများတဲ့တိုက်ရိုက်ခိုက်ရရှိတဲ့လူတွေအများကြီးရှိလာပြီအဲ့ဒါနဲ့ပို့ပြီးတော့သေချာတခုကဖြစ်လာတဲ့အနေထားကိုကြည့်ပြီးအားလုံးဒီစိတ်တက်တက်ကြွလာပြီလက်နဲ့ကင်ဒီလေလက်နဲ့ကင်ဒီအားလုံးဒီပါတိုင်းသားတွေလည်းတိုင်းသားနေပါဘာဖြစ်လို့နေမီတွေရကြပြီလေဘယ်သူမှမဆိုလိုချင်တာပေါ့မဟုတ်ဘူးလားအဲ့တော့သူတို့တွေမှာ incentive လို့ခေါ်တဲ့စုကြီးတွေသူတို့ဒီမှာရမြင်လာနေရပြီဒါဆိုသူတို့ပို့ပြီးတက်ကြွလာမှာပဲပြီးတော့သူတို့တွေပို့ပြီးတော့စီးလုံးညီညွတ်မှုဖြစ်လာပြီအဲ့တော့ပို့ပြီးစီးလုံးညီညွတ်မှုဖြစ်လာပြီဖြစ်တဲ့အတွက်အဲ့ဒီစီးလုံးညီညွတ်မှုတစ်စုံလုံးအင်အားကနေကျွန်တော်တို့ဒီပို့ပြီးအင်အားကောင်းလာဖို့ရှိသလားအင်းအားရောကြပါဘူးရှိလားအဲ့ဒါကိုဘလို့ယုံကြည်တယ်လဲကျွန်တော်ရိုးရိုးလေးထပ်ပြီးတော့မိကုံးလေးကိုကျွန်တော်ထောက်ပြပါမယ်ကျွန်တော်တို့ဒီပို့ပြီးတော့ညီလာဖို့ရှိသလားပို့ပြီးကွဲသွားဖို့ရှိသလားအဲ့ဒီနေရာမှာတိုင်းသားတွေအားလုံးတစုတစည်းတဲ့ပို့ဖြစ်လာဖို့ရှိသလားတို့ဒီမှာကျွန်တော်တို့ဒီပို့ပြီးအစိတ်စိတ်မှာကွဲသွားမယ်လို့ထင်လားပိုးပြီးစီးလုံးလာတယ်ကိုကောကိုမေးကိုတိတဲ့သတင်းအချက်လက်နဲ့ပဲကိုကိုကကိုကြည့်ကိုတိတဲ့သတင်းအချက်လက်နဲ့ပဲကိုကြည့်ကျွန်တော်ပြောနေတာကိုဥမာဒီ Facebook ပေါ်မှာတွေ့ရတဲ့သတင်းနဲ့ပဲကြည့်ကျွန်တော်တို့ဒီပိုးညီလာသလားပိုးပြီးကွဲသွားသလားပိုးညီလာတာဒါပေမဲ့တစုတစ်ဖွဲ့တဲ့လူတွေကအဲ့ဒီလူတွေကတော်လိုင်းရေးစတဲ့ကယနေ့ထိအဲ့ဒီလူတွေကပဲကျွန်တော်တို့ကိုကွဲအောင်နေတိုင်းထိုင်ပြောနေတာအဲ့ဒါရောလက်ခံလားကျွန်တော်တို့ဒီပို့ပြီးတော့ညီလာတယ်ဘလို့ညီလာရလဲတဖြည်းဖြည်းတိုင်းရင်းသားတွေပို့ပါလာတယ်တဖြည်းဖြည်းအရင်တော့စစ်တိုက်ဖို့စိတ်မဝင်စားတဲ့လူတော့စစ်တိုက်တော့မှာကွာတဖြည်းဖြည်းဒီ NCA ကနေသူတို့လမ်းခွဲလာတယ်ဘာလို့သူတို့လည်းမက်လာပြီမက်လုံးလေမက်လုံးဆိုတာပါလေဟာတကယ်တိုက်ငါတို့တကယ်ရမှာဟာအဲ့တော့ငါတို့တော်လိုင်းရေးမှရှိတယ်တော်လိုင်းရေးသမားတွေကလည်းဖက်ဒရယ်ကိုပြောတာဖြစ်တဲ့အတွက်ကိုနေမီကိုယူတာဘယ်သူမှမကန့်ကွက်ဘူးဟာဟာဒီဒါနဲ့ကောင်းတဲ့အခွင့်အရေးမရှိတော့ဘူးဒီစက်ကောင်စီကိုချမှာဖြစ်တော့မယ်ကွာဆိုပြီးတော့ပို့ပြီးတော့အင်အားကြီးလာတာမဟုတ်ဘူးလားအဲ့ဒါတစ်ဖက်နောက်တစ်ဖက်မှာကကြတော့စတဲ့ကကျွန်တော်တို့တော်လိုင်းကြီးကိုတိုက်ခိုက်နေတဲ့လူကယနေ့ဒီတိုက်ခိုက်နေတာလည်းမဟုတ်ပေဘူးလားဒီလူတွေပဲပုံမှန်တိုက်ခိုက်နေတာအဲ့တော့အဓိကဒီကျွန်တော်တို့ဒီပို့ပြီးတော့စီးလုံးလာတယ်ပို့ပြီးတော့ညီလာတယ်ဖြစ်တယ်ဖြစ်တဲ့တွေ့ကျွန်တော်တို့ဒီပို့ပြီးအင်အားကောင်းလာတယ်ဆိုတာကိုယုံကြည်ပါသလား
တခြားစဉ်းစားကြည့်လေကျွန်တော်တို့ကမျက်စိစကယ်နားစကယ်နဲ့ကျွန်တော်တို့ကဟိုတော်လှန်မယ်လို့တာပြောရတာဘသူကဘသူကထောက်ခံမှန်းမသိသူတို့တွေလည်းအကုန်လုံးသူတို့အချိုးစည်းပွားတွေနဲ့စစ်ကောင်စီနဲ့အကုန်လုံးစင်ပြေတာကောမပြေတာကောသူရှိကြတယ်ကိုတွေကလည်းဘယ်ကလက်နဲ့ရလို့ရမှန်းမသိဘယ်မှာသထင်းသမင်းစားလို့စားရမှန်းမသိလက်နဲ့မပြောနဲ့ဒီလီရှိတဲ့လူတွေအားလုံးဘာနဲ့စားရမှန်းမသိဘဝကနေပြီးတော့နော်ကျွန်တော်တို့တော်လိုက်ရေးကဘလို့ပဲဖြစ်ဖြစ်ပြည်သူအားလုံးပေါ့အဓိကတော့ထောက်ခံတဲ့လူအများစုတော့သူတွေရဲ့ယုံကံမှုယုံကံမှုအသေးလေးတည်းကနေအကြီးကြီးအပြောင်းလဲဖြစ်တာလေအသေးလေးအသေးလေးတူးချင်းတူးချင်းကနေပြောင်းလဲလာပြီးပုံပြီးပုံပြီးကြီးလုံးလာပြီးအခု तू လဲခြာငါလဲခြာ तू လဲငါခြာငါလဲခြာတော့စစ်ကောင်စီကပြောချင်တာကလက်ဝဲကျိုးဝိုင်းတိုင်ထဲမှာ तू ကလဲငါလာထိုးဟိုလိုကလဲတွေးသေးများလူထိုးနေစစ်ကောင်စီကသူမွတ်မွတ်လဲနေပြီအဲ့ဒါကိုလက်ခံလားလက်ခံပါသလားစစ်ကောင်စီကတော့မုံမုံလေနေပြီကျိုးဝိုင်းနဲ့ဝင်လာတဲ့ကောင် तू ထိုးလိုက်ငါထိုးလိုက် तू ထိုးလိုက်ငါထိုးအကလုံးမုံမုံမုံမင်းရဲ့ကြည်အောင်ဝိုင်းထိုးနေပြီတချို့တွေဆိုမှီရအောင်ထိုးနေပြီနောက်ဆုံးမဲ့လက်ထိုးဖို့မမီတဲ့လူက6လောက်နဲ့လှမ်းကန်တဲ့အဆင့်ရောက်နေပြီတချို့က6လောက်နဲ့လှမ်းကန်မမီတဲ့နေရာဆိုရင်ဇရွေးနဲ့ဇရွေးနဲ့ဝိုင်းထိုးရတဲ့အဝေးကနေဇရွေးနဲ့ထွေးလို့ရရင်လည်းထွေးနေပြီ तू မုံမုံလက်လက်လဲနေပြီပြောချင်တာ तू ကတယောက်တည်းလေ तू ကတယောက်တည်း तू ရန်ဖြစ်နေတဲ့လူကအများအဲ့တော့တယောက်နဲ့အများကဘယ်သူရှုံးပြီလဲညီအောင်ကြည့်သူကတယောက်တည်းတက်လာသမျှလူအားလုံးသူ့ကိုမိတဲ့လူကမျက်နှာရတဲ့လူမျက်နှာထိုးတယ်ဗျာခါရတဲ့လူခါထိုးတယ်ဗျာမမိတဲ့လူက6လောက်နဲ့ကန်လို့ရတာလှမ်းကန်တယ်ဗျာနောက်ဆုံးမရတဲ့ကဇဒွေးနဲ့လှမ်းထွေးတယ်ဗျာနောက်ဆုံးမရတဲ့ကကြောင့်အဝေးကနေလှမ်းဆဲတယ်ဗျာ तू ကမွတ်မွတ်လဲနေပြီ तू ကတယောက်တည်းခိုးပတ်မှာအများအများကလည်းရှိသမျှအများလူမျိုးပေါင်းစုံဘာသာပေါင်းစုံတွေ့သမျှလူအကုန်လုံးကသူ့ကိုဝိုင်းသွားနေတာရသမျှတွေ့တာအဲ့လောက်ထိလက်ခံပါသလားသူဒီတွေ့သမျှလူကလည်းသူ့ကိုနှွားတယ်နောက်တော့ကျွန်တော်တို့ကဘလောက်တိနှွာလိုက်နိုင်လဲလဲဆိုတော့သူ့ရဲ့ခေါင်းနှစ်ကောင်ပေါ့နော်ခေါင်းနှစ်ယောက်ကိုပါကျွန်တော်တို့ဒီဧပြီလထဲမှာစော်ထည့်လိုက်တာလက်ကလားသူတို့ခေါင်းနှစ်ကောင်ကိုစကားနဲ့စော်တာအစည်းအဝေးလုပ်နေတဲ့နေရာကိုတက်တက်ကြတယ်တက်တက်အခုဒီနေ့ထိတည်သလားလည်းမသိရှင်းသလားလည်းမသိအခုဒီနေ့ထိလူမြင်ကွင်းကိုလည်းထွက်မလာသူတို့တရင်အမှန်လည်းမထုတ်ပြန်ရဲဘူးကျွန်တော်တို့ဘယ်သူမှလည်းမသိဘူးသေးသလားရှင်းသလားဘာဖြစ်သွားသလဲမသိဘူးနောက်တစ်ယောက်အကြီးဆုံးကကြတော့ပုံအိတ်နေရတဲ့အဆင့်ကိုရောက်ကုန်ပြီပြောချင်တာကသူတို့ကိုကျွန်တော်တို့ပေးနိုင်တဲ့စိတ်ချောက်ချားမှုသူတို့ကိုကျွန်တော်တို့ပေးနိုင်တဲ့အကြောက်တွေကျွန်တော်တို့ကိုသူတို့ကအကြောက်တရားနဲ့အုပ်ချုပ်တာလीဟုတ်တယ်မလားလူတိုင်းကိုအကြောက်တရားနဲ့အုပ်ချုပ်ထားတာရောင်မင်းကိုဖမ်းမယ်သူ့ကိုဖမ်းမယ်ဆွေမျိုးဖမ်းမယ်ဟိုလူဖမ်းမယ်အိတ်သိမ့်မယ်ဖမ်းမယ်တမ်းမယ်နှိမ့်ပမ်းမယ်နှိမ့်မမယ်နှိမ့်ဆက်မယ်စာရဖားဆိုတာနှိမ့်မနှိမ့်ဆက်ရေးပြောအဲ့ဒီအကြောက်တရားကိုသူတို့ကိုယ်တိုင်ကခံစားနေရပြီအဲ့တော့ဘသူလုံးလို့ငါလုံးလို့မဟုတ်ပဲဒါစီတော်လိုင်းရေးတစုံလုံးရလာတဲ့ဖြစ်ဖို့တိုးတက်မှုအနေနဲ့ကျွန်တော်တို့မြင်လို့မရဘူးလားဘာကြောက်လဲကျွန်တော်ဒီတော်လိုင်းရေးကိုတစုတစ်ဖွဲ့အနေနဲ့သွားနေတာလीအင်စတီကျူရှင်းတစ်ခုအနေနဲ့ကျွန်တော်မြင်အောင်ကြည့်ဖို့လိုတာလीအခုဒီအုတ်ကြီးတော်လာရေးဖြစ်ပြီးတဲ့အချိန်မှာပဲအုတ်ကြီးဘယ်နေရောက်ကျွန်တော်အုတ်ကြီးဘယ်နေရောက်အခုနှင်းလဲနိုင်ပြီလေကျွန်တော်လက်ချိုးကြီးကြည့်အောင်10လား10ယောက်လား9ယောက်လားအယောက်100လားအယောက်1000လားအဲ့တော့ကျွန်တော်တို့ဒီ60ကျော်သွားပြီတကြီးပေါ့အုတ်ကြီးဆိုတာတကြီးပေါ့အဲ့တော့အဲ့ဒါကြီးကရွေးနေတာမဟုတ်ဘူးလားကျွန်တော်တို့အားလုံးငုတ်ခံနေတာမဟုတ်တာသူဒီသူဟန်နဲ့အဲ့ဒီအုတ်ကြီးတော်လာရင်းမှလေတယောက်တော့လုံးနေတာမဟုတ်ဘူးလေသူ့အဖွဲ့နဲ့သူအကုန်လုံးဝိုင်းလုံးနေကြတာလေအဲ့တော့ဇုံလုံးနေနေကြည့်ရင်ကျွန်တော်တို့ရဲ့ဒီတော်လာရင်းတစ်ခုလုံးကိုလွှမ်းမိုးဖို့ကျွန်တော်တို့ဒီတော်လိုင်းကြီးတစ်ခုလုံးအောင်မြင်အခုကျွန်တော်ချပြတဲ့အချက်တွေအားလုံးကိုလွှမ်းမိုးဖို့အတွက်
လူတစုသောသူတွေကရည်ရွယ်ချက်ရှိရှိကိုဝါဒဖြန့်ပြီးပြည်သူတွေကိုနှီးမျိုးစုံနဲ့မှိုင်းသွင်းနေတယ်သူတို့ရဲ့မှိုင်းသွင်းမှုသည် NUG ပါလဲပဲလေ NUG အသုံးမကျဘူးဒေါ်လာရေးမှရှိတဲ့အမေရိကကကလေးမလေးကိုတိုက်ခိုက်ခြင်းပြီးတော့အဲ့ဒီအရကို FBI ရဲ့တစင်တိုက်ခိုက်မယ်ဆိုတဲ့ဒေါ်လာရေးကိုရုတ်ဖြတ်ဖို့တိုက်ခိုက်ခြင်းအဲ့ရတစင်မှကျွန်တော်တို့ရဲ့ဝန်ကြီးတွေကဘာဖြစ်တယ်ဆိုတာကိုရွေရွေချက်ချင်းထိုင်ပြီးတိုက်ခိုက်ခြင်းအဲ့ဒီဟာနေပြီးတော့တစ်ဆင့်အုံနဲ့ကျင်းနေသူတို့ကဝါဒဖြန့်နေတာဒါပေမဲ့အခုကျွန်တော်ထောက်ပြတယ်လို့မျိုးဘာကြောင့်သူတို့အဲ့ဒါတွေမပြောတာလဲနာမည်တွေမပြောပါနဲ့ကျွန်တော်ကိုယ်တိုင်တော့မသုံးတာနာမည်ဘာလို့မသုံးတာလဲဒါဆိုဒီတော်လိုင်းရင်းမှာရှိနေတဲ့ပြည်သူပြည်သားများအားလုံးရဲ့အောင်ပွဲမဟုတ်ဘူးလားအဲ့ဒါအားလုံးဒီကျွန်တော်တို့အားလုံးနိုင်ငံသားတွေပဲမဟုတ်ဘူးလားဘသူကမှ credit ယူစရာအကြောင်းမရှိဘူးပြောချင်တာက NUG နဲ့ NUG မို့တိုင်းသားလက်နက်ကင်တွေလည်းတိုင်းသားလက်နက်ကင်တွေမို့တော့သူညာနဲ့သူပြောချင်တာ PDF လည်း PDF မို့ local PDF လည်း local PDF မို့တို့မို့ကိုယ့်အကူကိုယ်ပိုင်တပ်တွေထောင်ထားတဲ့ကိုယ်ပိုင်တပ်တွေကလည်းကိုယ်ပိုင်တပ်တွေမို့ထပ်ဖို့တဲ့ပြည်သူကလည်းထပ်ဖို့ဒီမို့နိုင်ငံတကာရောက်နေတဲ့ပြည်သူကနိုင်ငံတကာရောက်နေမို့အားလုံးဒီအင်းနဲ့အားနဲ့အသေးလေးတွေကနေစလိုက်တာဖြစ်တဲ့အတွက်အကြီးကြီးပြောင်းနေသွားတာအဲ့ဒီမနေ့ကကျွန်တော်တင်ထားတဲ့ A little can make big difference ဆိုတဲ့စကားကျွန်တော်စကားမဟုတ်ဘူးခင်ဗျာယူကြည့်မင်းယူကြည့်မင်းလာမယ့်မေလ2ရက်နေ့မှာ UK နိုင်ငံမှာ local election ရှိတယ်local election မှာမဲလာပေးဖို့အတွက် UK နိုင်ငံရွေးကောက်ပွဲကော်မရှင်ကလှုပ်ဆော်ထားတဲ့ campaign အဲ့ဒါအဲ့ဒီစကလုံးကိုကျွန်တော်ယူသုံးလိုက်တာကျွန်တော်ထွင်ထားတာမဟုတ်ဘူးသူတို့အဲ့ဒါတွေလိုက်ကြီးညာတယ်လိုက်ပြီးစိုက်ဘုတ်တွေလိုက်ကတ်နေတယ် A little can make big difference ပြောင်းလဲအကြီးကြီးမားမားကြီးတွေအသေးဖွဲကစားတာပြောချင်တာကမင်းတို့ကျွန်တော်တို့ဘဝတွေ UK နိုင်ငံမှာရှိတဲ့ UK နိုင်ငံသားတွေဘဝတွေပြောင်းလဲအကြီးကြီးလိုချင်နေဆိုရင်အသေးလေးဖြစ်တဲ့ local လက်ရှိကိုယ့်မြို့နယ်ရွေးကောက်ပွဲမြို့နယ်ကောင်စီဝင်တွေကိုမဲလာပေးကြပါဘယ်သူကိုမဲပေးပါလို့သူမပြောဘူးကိုယ့်ဘဝပြောင်းလဲခြင်းရင်ကိုယ့်မြို့နယ်ကောင်စီကိုမဲလာပေးဒါကြောင့်ကျွန်တော်ပြော Federal ဆိုတာကိုယ့်မြို့နယ်ကိုမဲပေးရင် Federal ရပြီးသားပဲအဲ့တော့ကျွန်တော်မြို့နယ်မှာအခုကျွန်တော်တို့ကိုယ်တိုင်လာမဲ့ကြာတာပေးတဲ့နေ့မှာမဲပေးရမယ်ဘာလဲမြို့နယ်ရွေးကောက်ပွဲမြို့နယ်ကောင်စီရွေးကောက်ပွဲအဲ့ဒီအတွက်အမှကြော်ညာထားတဲ့ campaign ကြော်ညာအဲ့ဒါကိုကျွန်တော်ယူသုံးလိုက်တာအဲ့တော့ကျွန်တော်တို့ဒီလူတိုင်းလူတိုင်းနှမ်းတစေပါမှာမြန်မာလူပြောရင်ဗျာလူတိုင်းလူတိုင်းနှမ်းတစေပါမှာပေါ့နှမ်းတစေတွေစုဆောင်လိုက်တဲ့ခါမှာစီဖြစ်တယ်ဆိုတဲ့အတိတ်ပဲနဲ့အတူတူပဲလူတိုင်းလူတိုင်းနှမ်းတစေပါမှာဝင်ပါတာဖြစ်တဲ့ဒဇုံလုံးအနေနဲ့ကျွန်တော်တို့ဒီအခုသူတို့ဘက်ကဘယ်နှောင်းနေနေလိုက်နိုင်ပြီလဲတရင်ဘယ်နေရင်းဒီပါရှိနေပြီလဲအဲ့ဒီအောင်မြင်မှုကဒီမှာသက်ရှာမယ်ကျွန်တော်ပြီးတော့ကျွန်တော်တို့မျက်ဆောင်လေးတစ်ချက်ပဲထိုးလိုက်မြင်နေရပြီဂူတရကနေအလင်းပြောင်ကျွန်တော်ပြောနေတဲ့အလင်းရောင်ကြီးကတဖြည်းဖြည်းလိုက်မာဂျီဒီမီလုံးကတဖြည်းဖြည်းလင်းထိန်လာပြီအဲ့ဒါဟာအားလုံးကလည်းအခုကျွန်တော်တို့ fan rising ပွဲတွေမှာကြက်ကြိတ်တွေပြန်တိုးနေကျွန်တော်တော်လိုင်းကြီးစတော့တော့ဒီလောက်ကြက်ကြိတ်မတိုးဘူးအခုကြက်ကြိတ်ပြန်တိုးနေပြီပြည်သူတွေအားလုံးယုံလာပြီပြည်သူတွေအားလုံးယုံလာပြီငါတို့နိုင်တော့မယ်ငါတို့နိုင်တော့မယ်ငါတို့ကျွန်တော်တို့ကတော့အခုမှပါလဲကျွန်တော်တို့ကကြိုးဆိုတာပဲတော်လိုင်းမှမပြီးသေးတာကျွန်တော်တို့ကလူတိုင်းကိုကြိုးဆိုတယ်တော်လိုင်းရေးပြီးတဲ့အချိန်မှလာပါလဲကြိုးဆိုတယ်ဘာလို့လဲတော်လိုင်းရေးပြီးရင်လည်းပြန်လဲထူထောင်ရေးလို့အောင်ပါအဲ့တော့အဲ့လိုအနေထားကြီးကိုတို့ကအမှောင်နဲ့လွှမ်းဖို့အတွက်ဒီအလံထောင်ပြပြီးတော့ပြည်သူတွေအားလုံးကိုရိုက်ချိုးဖို့အတွက်ဟိုတစ်ဖွဲ့ကလည်းအစင်းနဲ့ထိုင်ဆောင်နေတာပြောဖို့အတွက်ချောင်းနေတာဒါကိုကျွန်တော်တို့နားလည်ဖို့လိုအပ်တယ်အဲ့တော့ဆိုလိုချင်တာကကိုမေးပါလူပုဂ္ဂိုလ်တဦးချင်းကိုလက်ညှိုးထိုးနေမယ့်အစား institution တပွဲချင်းကိုလက်ညှိုးထိုးနေမယ့်အစားတစ်စုံလုံးကိုကြည့်ပါ broader လို့ခေါ်တာပေါ့ကြက်ကြက်ပြက်ပြက်ကြီးခြုံငုံသုံးသက်လိုက်ဘာဖြစ်လို့လဲရန်သူကကျွန်တော်ကပြောသလိုသူကလည်းဟိုလူကလာတတ်ထိုးလိုက်ဒီလူကတူဒီပုပ်ပုတ်မမလဲနေပြီငူးနေပြီသူကအ
အမူးလာပြီးကုန်းထားမှာနောက်တစ်ယောက်ထိုးထည့်လိုက်ပြန်ပြီနောက်တစ်ယောက်ထိုးလိုက်အဲ့တော့သူဒီလုံးဝကိုပြုတ်ပြုတ်ပြုံးနေတဲ့အနေအထားကိုရောက်နေတာကိုသူကသူဟန်ဆောင်ပန်ဆောင်နဲ့ဒီအလံလေးထောင်ပြပြီးကျွန်တော်တို့အားလုံးရဲ့စိတ်ဓာတ်တွေကိုရိုက်ချိုးဖို့ကျွန်တော်တို့ရဲ့ဟိုမှာပေါ်လာမယ့်အကြောင်းကနေတတ်ချိုးပြီးတော့တတ်ထိုးပြီးတော့ခွဲဖို့အကြီးအကျယ်လုပ်နေတာကိုကျွန်တော်ကဒါကြောင့်ဒီဒေါ်လာကြီးဆောင်းပါးတွေကိုဖတ်ပြနေတာသိကြတယ်ဒေါ်လာကြီးလုတ်တဲ့လူများအားလုံးပဲကဘက်လိုက်ပြီးပြောမှာပဲNUG လုံးနေ NUG ဘက်ကပြောမယ်ကချေလုံးရေကတော်လိုင်းရေလုံးနေတဲ့ PDF လုံးပြီးတဲ့ကျွန်တော်တို့တော်လိုင်းရေသမား A group ကလူတွေအားလုံးကိုဗက်လိုက်ပြီးပြောမှာပဲဘာဖြစ်လို့လဲ B group ဒီကျွန်တော်တို့ကိုမတရားလုပ်နေတဲ့စစ်အာဏာရှင်အသက်ရှင်မှုတွေလုပ်နေတဲ့လူတွေပဲအဲ့သူတို့ဘက်ကဗက်လိုက်စရာဘာမှအကြောင်းမရှိဘူးသူတို့ဘက်ကလည်းအကောင့်မြင်ပေးစရာဘာမှအကြောင်းမရှိဘူးသူတို့ဘက်ကလည်းဖော့တွေးပေးစရာအကြောင်းလည်းဘာမှမရှိဘူးဒါပေမဲ့ကျွန်တော်တို့အချင်းချင်းชอตွေးပြီးမယ်ဖော့တွေးပြီးမယ်နားလည်မှုပြီးပြီးမယ်ကျွန်တော်တို့အချင်းချင်းကိုကျွန်တော်တို့တတ်မထိုးဘူးကျွန်တော်တို့အချင်းချင်းကိုကျွန်တော်တို့ထိုးမချဘူးကျွန်တော်တို့အချင်းချင်းကိုကျွန်တော်တို့လုံးဝလှုပ်ရှားလို့မရအောင်လည်းမောင်းမထိုးဘူးကျွန်တော်တို့ဒီအချင်းချင်းဖေးမကူညီပြီးအချင်းချင်းရိုင်းပင်းကူညီပြီးပြတ်သွားမှာဘာကြောက်လဲဒီတော်လန်ရေးဟာတစုတစ်ဖွဲ့တဝူးတစ်ယောက်ရဲ့ဥဆောင်မှုကြောင့်ဖြစ်နေတာမဟုတ်ဘူးအားလုံးသောဥဆောင်မှုကျွန်တော်ပြောတယ်ခဏတော့9000နဲ့3000ဟာတယောက်တည်းကတိုက်ချတာလားခုတ်ပြီးတော့တယောက်တည်းကတိုက်ချတာလားအားလုံးဝိုင်းတိုက်ချတာဒီဒေါ်လာရင်းဟာဘယ်သူမှမောင်းပိုင်စီးလို့မရဘူးအားလုံးနဲ့ဆိုင်တာပြောချင်တာကဒီအဲ့ဒီအားလုံးကလည်းဘယ်သူမှလည်းမောင်းပိုင်မစီးပါဘူးအားလုံးကလည်းဒီဒေါ်လာရင်းကိုသွားနေတာဒါပေမဲ့သွားတဲ့နေရာမှာရန်သူကိုတိုက်ဖို့ပဲလိုတာကိုအချင်းချင်းလာတိုက်စရာအကြောင်းမရှိဘူးရန်သူကိုနိုင်တဲ့အားနဲ့တိုက်ကိုတိုက်တယ်ဆိုတဲ့ကရန်သူတစ်ယောက်တိုင်းကိုချိန်မုံနိုင်မှုပဲလိုတာကိုအချင်းချင်းချိန်မုံမှုမှာမဟုတ်တာအဲ့လိုအားနဲ့ကျွန်တော်တို့တွေသွားခဲ့တာဖြစ်တဲ့တွေ့ဟိုကျွန်တော်ရဲ့မိကုန်းလေးကိုကျွန်တော်ဆက်ပြီးအဆုံးသတ်ပါရစေဒီဒေါ်လာရေးမှာဒီနေ့အထိရန်သူကိုဘလောက်ဘယ်နှယောက်ကိုကျွန်တော်တို့ချိန်မုံနိုင်နိုင်ပြီလဲရန်သူတစ်ယောက်တည်သွားတာလားနှစ်ယောက်တည်သွားတာလားတစ်ထောင်တည်သွားတာလားတစ်သောင်းတည်သွားတာလား2000လား3000လား4000လား5000လားတသိမ့်လားအဲ့ဒီရန်သူဟာကျွန်တော်တို့အားလုံးတယောက်တစ်ပေါက်နဲ့ဝိုင်းထိုးနေတာတယောက်လာတဲ့များလူဝိုင်းထိုးမှုမှုလည်နေပြီဆိုတာကိုလက်ခံသလားအဲ့ဒီရန်သူဟာလုံးဝကိုမူးလည်နေပြီးတော့အကြောက်တရားနဲ့သူတို့ကိုယ်တိုင်ကြောက်ရွံ့နေရပြီပြည်သူကိုကြောက်နေပြီပြည်သူကိုပြန်မကြည့်ဝန်းတော့ဘူးလူကြားတွေလည်းမသွားရဲတော့ဘူးသူတို့ရဲ့ဘဝတွေဟာသူတို့ကိုယ်တိုင်မှားနေပြီးတော့အရှုံးတွေနဲ့သူတို့ဒီရင်ဝယ်ပိုက်ပြီးတော့အန်ကျိတ်ပြီးခံစားနေရပြီနောက်ဆုံးထွက်ကန်ကန်တဲ့အဆင့်ကိုရောက်နေပြီဆိုတာကိုလက်ခံပါသလားအဲ့တော့ကျွန်တော်တို့ဒီပန်းတိုင်ကိုရောက်နေပြီမြင်နေရပြီဒီချိန်မှာကျွန်တော်တို့ဘာလို့မာရသွန်အပီကိုကျွန်တော်တို့အရှိန်တင်ပြီးပြေးရမယ့်အချိန်ဒီချိန်မှာအရှိန်ကိုရှော့ချရမယ့်အချိန်မဟုတ်ဘူးဒီချိန်မှာနောက်ပြန်လဲကြည့်ရမယ့်အချိန်မဟုတ်ဘူးဒီချိန်မှာထိုင်ချရမယ့်အချိန်မဟုတ်ဘူးဒီချိန်မှာအချင်းချင်းပခုံးချင်းတိုက်ရမယ့်အချိန်မဟုတ်ဘူးအချင်းချင်းပူယုံပြီးအတင်းရုပ်ကံပြီးဖွက်ပြရမယ့်အချိန်ရကောကောကူမေးငါတို့လှူထားတဲ့တချက်တပြားတည်းတန်ဖိုးရှိလားမရှိလားလို့ထပ်ပြီးကျွန်တော်ထောက်ပြပါမယ်အမေအဲ့ဒီကျွန်တော်ထောက်ပြချက်ကတော့တော်တော်လေးတော့ဆိုးလိမ့်မယ်ထင်တယ်ပြောရမလားတော်တော်လေးတော့ဆိုးမယ်သူကျွန်တော်ထောက်ပြခြင်းနဲ့အချက်တစ်ချက်ရှိတယ်ဒါပေမဲ့အဲ့ဒီအချက်ကနည်းနည်းလေးတော့ဆိုးမယ်ပြောလို့ရမလားမသိဘူးနည်းနည်းလေးတော့ဆိုးမယ်ပြောရမလားနေနေလေးတော့ကြားလို့မကောင်းတဲ့ဇာတ်မျိုးဖြစ်မှာဆိုလို့ကျွန်တော်တို့ပတ်စံတွေလှူနေတာဘာလို့ဘူးလဲတော်လိုင်းကြီးနိုင်ခြင်းလို့အဲတော်လိုင်းကြီးနိုင်တယ်ဆိုတော့ဘာလို့ဘူးလဲဒီလူတွေအားလုံးအချိန်မုံဘူးကျွန်တော်တို့လှူလိုက်တဲ့ပတ်စံနဲ့အခုကျွန်တော်ချိန်မုံရတဲ့ဟာနဲ့တန်လားမတန်လား
ကျွန်တော်လှူလိုက်တာ NUG ကိုလှူတာမှမဟုတ်တာကျွန်တော်လှူလိုက်တာကချင်ဖွဲ့စည်းကိုလှူတာမှမဟုတ်တာကျွန်တော်လှူလိုက်တာဘိုးကိုဆွဲတို့လို့ဒီအဒီရဲ့လှူတာမှမဟုတ်တာကျွန်တော်လှူလိုက်တာကိုဘိုးနဂါးကိုလှူတာမှမဟုတ်တာကျွန်တော်လှူလိုက်တာတခြားဒီဘိုတာဘောတို့ကိုလှူတာမှမဟုတ်တာကျွန်တော်လှူလိုက်တာချင်းဖွဲ့တွေကိုလှူတာမှမဟုတ်တာကျွန်တော်လှူလိုက်တာကင်းဒီလှူတာမှမဟုတ်တာကျွန်တော်တို့လှူလိုက်တဲ့ပတ်စံတိုင်းပတ်စံတိုင်းဒီစစ်ကောင်စီကိုနှိမ်နှင်းပေးဖို့ဘသူကိုလှူလှူအဲ့တော့အခုကျွန်တော်တို့လှူလိုက်တဲ့တပြားတစ်ချက်တိုင်းဒီအခုကျွန်တော်တို့ဘယ်နှယောက်သူတို့ကျွန်တော်တို့ဘက်ကကျွန်တော်တို့ကိုစားတိုက်ပေးတဲ့နှိမ်နှင်းပေးတဲ့လူတွေကတဆင့်သွားရင်တန်လားမတန်လားဥ9000ဆိုရင်ကျွန်တော်လှူလိုက်တဲ့ပတ်စံဥကျွန်တော်ဘယ်လောက်လှူတာလဲကျွန်တော်ဒေါ်လာ100လှူတာတယ်ဆိုရင်ဒေါ်လာ100နဲ့ကျွန်တော်လူ9000ကိုရပါပြီလူတိုင်းအဲ့လိုသိရင်စားရမှာမဟုတ်ဘူးလားအဖင်ကဒေါ်လာ100လှူတိုင်းဒေါ်လာ100ရဲ့လူ9000ရပြီအသင်ကမြန်မာဘွေ1000ပဲလှူရသေးတယ်ဆိုရင် 1000 နဲ့လူ9000ကိုကျွန်တော်တို့ရထားပြီတန်လားမတန်လားကျွန်တော်လှူနေတဲ့တပြားတစ်ချက်တိုင်းကျွန်တော်တို့အခုလှူနေတဲ့မဲဝယ်နေတဲ့မဲတွေကျွန်တော်တို့အခုဒီမှာတော်လိုင်းရံမုံကြီးတော်လိုင်းတကြံတွေမှာသွားစားနေတဲ့ပတ်စံတွေတပြားတစ်ချက်တိုင်းဟာအဓိကဘာလို့ပြောလဲတော်လိုင်းနိုင်ဖို့ဆိုတာဘာလို့ရမလဲစစ်ကောင်စီကိုနှိမ်နှင်းမရမှာဗစက်နဲ့ပြောလို့မနိုင်တာအဲ့တော့အဲ့ဒီစစ်ကောင်စီကိုနှိမ်နှင်းဖို့အတွက်အခုကျွန်တော်တို့ကဂျားကန်ဖြစ်တဲ့ကျွန်တော်တို့ရဲ့တော်လိုင်းညီအကိုတွေဘယ်သူမဆိုအန်ယူဂျီပဲဖြစ်ဖြစ်ဘုံနဂါပဲဖြစ်ဘယ်သူပဲဖြစ်ဖြစ်တိုက်မယ်စစ်ကောင်စီကိုတကယ်တိုက်တဲ့လူတွေအားလုံးနှိမ်နှင်းပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့အခု9000ရထားပြီးပြီဆိုရင်ကျွန်တော်တို့လူလိုက်တဲ့ပတ်စံတပြားတစ်ချက်ကလူ9000ကိုကျွန်တော်တို့နှိမ်နှင်းနိုင်တယ်ရန်သူ9000ကိုတန်လားမတန်လားအဲ့တော့ဒီစကားတို့တချို့တရားပြောတယ်တော်လန်ကြီးကမတန်လိုက်တာကွာမပေးချင်တော့ဘူးဆိုတော့အခုကျွန်တော်အားကိုချပြပြီကိုကိုကိုဘယ်လောက်လူထားတာကိုအသိဆုံးပဲဒေါ်လာ1000ပဲလူလူဒေါ်လာ1000ပဲလူထားဒေါ်လာ1000ပဲလူထားလူထားဒါမဲ့ကျွန်တော်တို့လူ9000ကိုကျွန်တော်လုံးနိုင်ပြီ။ဘသူကတဆင့်ပဲလှူလူ။တွေးလာမခွဲနဲ့။ကိုနဂါပဲပြောဘသူပဲပြောစစ်ကောင်စီကိုတိုက်နေဖို့ပဲလှူတာ။ကျွန်တော်တို့ဖြစ်ချင်တာကစစ်ကောင်စီကိုနှိမ်နှင်းပေးရမှာတိုက်ုံနေမရဘူးနှိမ်နှင်းပေးရမှာ။အဲ့တော့အဲ့ဒီနှိမ်နှင်းပေးလိုက်တဲ့လူ9000ဟာကျွန်တော်လှူထားတဲ့ပတ်စံနဲ့ဆိုတန်လားမတန်လားပြော။အာတော်လိုက်ရရလက်လေ။ကျွန်တော်တို့လှူလိုက်တဲ့ပတ်စံတွေအားလုံးဒီအလဟာတာမဖြစ်ဘူးဆိုတာကိုကျွန်တော်ကမိမောင်းထိုးပြနေတာတချို့ကမျိုးတွေမရသေးလို့အဲနေပြတော်မရသေးလို့စိတ်တက်ကြနေတဲ့လူကိုကျွန်တော်ကငါဒီဒေါ်လင်းဒေါ်လင်းမော်ဖြစ်ချင်တာမျက်မှောက်မိမောင်းထိုးပြချင်တာကျွန်တော်တို့လှူလိုက်တဲ့ပတ်စံတိုင်းပတ်စံတိုင်းကဦးစစ်ကောင်စီဘက်ကရန်သူပေါ့ဗျာစစ်ကောင်စီလည်းမသုံးတော့ဘူးဗျာရန်သူပေါ့ရန်သူတက်သား9000ကိုကျွန်တော်တို့ခြေမုံတိုင်လိုက်ပြီဆိုရင်တန်လားမတန်လားထက်လူဘဝလူတာလေထက်လူရင်နောက်5သိန်းထက်ရမယ်ထက်လူရင်နောက်5သန်းထက်ရမယ်ချင်းနေကျွန်တော်တို့ပေးလိုက်တဲ့ပတ်စံတဲ့ဗျာတစ်ချက်ကစားအလဟာတမဖြစ်ဘူးဆိုတာကိုပြောချင်တာတစ်စုံလုံးကိုခြုံကြည့်ပါနော်တယောက်ချင်းတယောက်ချင်းနဲ့တစ်ဖွဲ့ချင်းကိုမပြောနဲ့တစ်စုံလုံးကိုပြောနေတာတစ်စုံလုံးဒီတနိုင်ငံလုံးမှာအူဒါကြောင့်ကျွန်တော်မေကွန်လေးနဲ့မေးထားတာဘယ်နှစ်ယောက်လို့ကြာဆုံးသွားပြီလို့ထင်တယ်လေဟုတ်တယ်အများစုက9000ထက်9000ထက်ဆိုရင်ကျွန်တော်တို့လှူထားတဲ့ပတ်စံတွေအားလုံးဒီလူ9000ကိုကျွန်တော်ချေမွန်းလိုက်နိုင်တယ်အဲ့ဒီလူ9000တွေရန်သူအဲ့ဒီလူ9000တွေပြည်သူအိမ်တွေကိုမီးရှို့တယ်အဲ့ဒီလူ9000တွေဒီပြည်သူတွေကိုဘုံကျဲတယ်ပြည်သူတွေကိုဓာတ်ရုလက်နဲ့နဲ့ကျဲတယ်ပြည်သူတွေကိုတတ်ဖြတ်တယ်ပြည်သူတွေကိုနှင်းဆဲတယ်ပြည်သူတွေဆင်းရဲအောင်လုပ်တယ်ပြည်သူတွေကျမ်းမာရေးဆေးကုလို့မရအောင်လုပ်တယ်ပြည်သူတွေအစားစားအတုတွေဖြတ်နေတယ်ပြည်သူတွေကိုမူရင်းစေဝါးတွေတိုက်ကျွေးနေတယ်အဲ့ဒီလူ9000ကိုကျွန်တော်တို့နှိမ်နှင်းလိုက်နိုင်ပြီတန်လားမတန်လားဟဲ့တော့တသန်းလှူတဲ့လူကသူ့မှာတသန်းရှိလို့သူ့မှာအသန်း100ရှိလို့တသန်းလှူတာတထောင်လှူတဲ့လူကသူ့မှာမြန်မာငွေ1000ပဲသူ့မှာချမ်းသာလို့တထောင်လှူတာဘလူပဲဘလောက်ပဲလှူလှူတပြားပဲလှူလှူတန်လားမတန်လားအဲ့တော့ပတ်စံကပေါ်လှူဖို့ပဲရှိတာဘာကိုကျွန်တော်တို့ကငါတို့မလှူတော့ဘူးကွာစိတ်ပြတ်ပါတယ်ကွာငါတို့ဒေါ်လာကြီးမှမပါတော့ဘာကိုပြောနေတာလဲအခုကျွန်တော်လှူလိုက်တဲ့ပတ်စံတိုင်းအားလုံးဒီအသုံးဝင်နေတာဖြစ်တဲ့အတွက်သူ့နေရာနဲ့သူအသုံးတက်နေတာဖြစ်တဲ့အတွက်ဒီနေ့လူ9000ကျော်ကိုကျွန်တော်နှိမ်နှင်းထားနိုင်ပြီတည်ရင်ပေါင်း900ကိုကျွန်တော်နှိမ်နှင်းထားနိုင်ပြီတန်လားမတန်လားအဖြစ်ရတာပဲ9000ဆိုတာဒါအ ਨੇ ဆုံးကျွန်တော်တွက်ပြထားတာနော်
ကိုကိုကိုမေးဒီနေ့ကိုမလှူထားနိုင်သေးဘူးကိုအားပေးနေတယ်အခုဝင်ကြည့်ပေးနေတယ်ဝင်ပြီးကလစ်လုပ်နေတယ်ဝင်ပြီးဆူတောင်းပေးနေတယ်ကျွန်တော်ပြောသလိုမေတ္တာကံပေးလုပ်တဲ့လူတွေရောတန်လားမတန်လားတို့ရဲ့ဆူတောင်းတွေပြည့်လားမပြည့်လားပြည့်တယ်လေကျွန်တော်တယောက်မှမနေနိုင်ဘူးကျွန်တော်လူ9000ကျော်နေနေတာပြီကိုကိုတန်လားလို့ကိုကိုကိုမေးကိုရဲ့တော်လိုင်းရေး A group ထဲမှာပါတဲ့လူတွေတော်လိုင်းရေးမှာထောက်ခံနေတဲ့လူတွေအလုံးတန်လားမတန်လားအလုံးမင်္ဂလာပါကျေးဇူးများကြည့်ကြပါ